ဒါနာရဏိ2596ခုနှစ်ယမဂောဇာတက္ကရေ1346ခုတကူလာပြီကျော်10ရက်ကရင်းနဲ့2020ဧပြီလ27လေးရက်ဇာတာပရိနိမင်္ဂလာရှိတဲ့ညချမ်းမှာရှင်ကုန်းတဲ့ဇာကြီးခြင်းမနိုင်မြို့နဲ့ဒီတာရက်ခွဲ့တိတ်ရာနဲ့ ဓမ္မရှင်မြေတော်ကြီးအတွင်း၌ဂျိမနိုင်မြို့နယ်ဒီတာရက်ခွက်လုံးဆိုင်ရာဓမ္မပါဏစွမ်းလောင်းအသိဤပထမအကျေစွမ်းလောင်းအောင်မြင်အထူးဓမ္မပူဇာတပင်ပွဲဒီဓမ္မတပင်ပွဲရဲ့3ရက်ကျင်းပရာဝယ်ယနေ့တတိယ3ရက်မြောက်အောင်ဝဲခံတဲ့ညမှာ အားလုံးကြောက်ရွံ့လာကြတယ်တရားချစ်တဲ့သူတော်စင်ပြိဿအပေါင်းတို့အားဥစဉ်တို့အနေနဲ့တဏှာဤဝင်းကျင်ထမှာတရားတော်ကိုလူရင်းနှိမ့်ချုပ်ပြီးတော့ဟောပြောညွန်ပြပေးခဲ့ပါမယ်။တရားရက်ွက်မှလီရှည်လူအေးပြီးတော့ပန်းကိုမွေသွားရင်မကောင်းဘူးလား။ ဒီလိုမင်္ဂလာရှိတဲ့အောင်ပွဲညဥစဉ်တို့နဲ့တို့တော်ကောင်းများနဲ့မင်္ဂလာရှိတဲ့စကားတွေဟောကြပြောကြနားကြရင်မကောင်းလား။ဟုတ်ပါဘူးခင်ဗျာ။ဒုပရိသမြာရဲ့ပထမအခြေအထူးဓမ္မသဘင်ပွဲကြီးပို့ပြီးတော့ချက်သေးမင်္ဂလာရှိကြစေဖို့ဘုရားကယနေ့ညအားလုံးကြွားရောက်လာကြတဲ့တရားချစ်သူတော်စင်ပြိဿအပေါင်းတို့အားယနေ့မြန်မာနိုင်ငံခေတ်နဲ့ကိုင်းနေတဲ့ မြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းမဖြစ်မနေသိဖို့တိတိကျကျတဲ့တရားတော်ဘုကိုဟောပြမယ်မှန်ပါရှင်။ဒီမြန်မာနိုင်ငံခေတ်အရင်ကတည်းထူးထူးခြားခြားပြောင်းလဲလာတာပျော်ခွင့်ရတဲ့ခေတ်ပါခေတ်။ဘာလို့လဲ။ဘာလို့လဲ။ရှားပြီဆိုတော့ပြိလေးတော့အောက်ထားလွန်သွားမှဆို။ ဒီလိုတပိပိနဲ့ပွင့်လင်းလာတဲ့ခေတ်ပြောခွင့်ရလာတဲ့ခေတ်ကိုအမခေတ်ဆန်ဆန်ခေါ်တော့ပါခေတ်တယ်။အမသိတယ်လူချင်းမသိဘူး။အမယူတို့ယူတိအရေးအကြောင်းလေးတော့စပေါ်လာပြီနော်။ဒါပေမဲ့လေဟိုတလောတော်မှာတမတကြီးကပြောတယ်နို့တော့ကြ။အမဦးစင်းကတော့ဆိုရင်နောက်တော့မဆုတ်ပါနဲ့။နောက်ဆုတ်စီခြင်းလားရှေ့တိုးစီခြင်းလား။အမဒီလိုကောင်းတာမျိုးဆိုတိုးလီကောင်းလီပေါ့။ယနေ့ခေတ်ကမြန်မာနိုင်ငံအတွက်
ဲ့ပြောခွင့်မဒုပရိသတ်များပြောခွင့်မရအောင်ဘသူတွေကပိတ်ထားဟိုမိခုနဲ့ပူချက်လာကဲဘသူတွေကပိတ်ထားပိတ်တဲ့လူတွေဘာဖြစ်မှာဟောအဲ့တော့ဥစ္စနမပြောဘူးဥစ္စနကဘာပြောမှလဲဆိုတော့ဒီလိုပြောခွင့်ရလာတဲ့ခေတ်ပွင့်လင်းလာတဲ့ခေတ်မှာအားလုံးဒုပရိသတ်များအရေးကြီးကြီးမှတ်ပါကောင်းကျိုးရှိအောင်ပြောဖို့လိုတယ်။ဘာလို့ပါလဲ။ကောင်းကျိုးရှိအောင်ပြောဖို့လိုပါတယ်။အခုလူတွေတဦးနဲ့တဦးတွေ့တဲ့အခါမှာမင်္ဂလာပါမင်္ဂလာပါလို့စကားလုံးနှလားလေးတွေနဲ့နှုတ်ခွန်းမဆက်ကြဘူး။ဘယ်လိုပဲစကားလုံးနှလားပါစေတို့ပရိသတ်များယင်တဲ့ကနှလုံးသားအလှမှာပါရင်သူပြောတဲ့စကားလုံးကတကယ်အနှစ်သာရမရှိပါဘူး။ဒါကြောင့်ပြောလိုက်တဲ့စကားလုံးတိုင်းစကားလုံးတိုင်းအနှစ်သာရရှိဖို့ဆိုရင်စကားလုံးလည်းနှားရနှလုံးသားလည်းနှားရဘယ်နှမျိုးလားတချို့ကနှလုံးသားနှားဖို့အသာသာစကားလုံးတော့နှားအောင်မပြောနိုင်တဲ့လူတွေအများကြီးရှိတယ်။ကိုပြောတဲ့စကားဘယ်ရောက်လို့ရောင်မှန်းမသိကိုစကားအတိတ်ပဲကိုမသိတဲ့လူတွေအများကြီးရှိပါတယ်။တခါတော့ကတခါလေးတယောက်သူကညံကခထိုင်းထိုင်းညံထိုင်းတဲ့တဲ့တခါတက်ပြီးတော့နားကပါထိုင်းနေအနှမျိုးထိုင်းအဲ့ဒါလေးတနေ့တော့ခက်ခဲကြုံပါလေရောသူ့အဖေကသူ့ကိုမှားတယ်။ငါသားအဖေကျွေးယူထားတဲ့နေရာကကျွေးရှင်ကဒီနေ့လာပြီးတော့ကျွေးတောင်းနေတယ်အဖေမှလည်းကြွေးပေးဖို့အဆင်မပြေသေးတော့အဖေမနဲ့အစိုးရတွေကဖုံးကြီးချောင်းသွားလျှောက်တယ်။အမကြွေးမပေးခြင်းလို့ပဲသွားလျှောက်။အဲ့ဒါမင်းဖေဘယ်မှလဲလာမေးမနဲ့အစိုးရတွေကဖုံးကြီးချောင်းသွားဥပုသ်ဆောင်နေပြီပြော။အမတို့ညာကျင်သေးတာ။တကားတဲ့ဒီကြွေးရှင်ကခက်လေလေတဲ့အဖေကိုမတွေ့ရအဖေတို့အိမ်မှာရှိတဲ့ကြွေးတွေနွားတွေသိရင်သိနေမယ်။ဒါကြောင့်အိမ်မှာရှိတဲ့ကြွေးတွေနွားတွေကမနဲ့အစိုးရတွေချိုးပြပြီးလေခွင်းထဲလွှတ်ထား။ဒါမင်းကိုဆက်ပြီးတော့မင်းဖေကျွေးယူထားတဲ့ကိစ္စမင်းဘယ်လိုရှင်းပေးမလဲငါသားအကြက်ကင်မေးလိုက်အဲ့ဒါအဖေလှုပ်ထားတဲ့ကိစ္စအဖေပါသာရှင်းနေမယ်မင်းညင်လို့ဆိုမှားပြီးတော့သူ့ဖေကမနဲ့စိုးရတဲ့ဖေလေးလာပါပြီနေခင်ညတော့ကျွေးရှင်ရ
cuy sih yang kelir deh, tuh aduh ira deh. Di kau ngaku cuy mabeji, show ni laut deh. Tapi mama mabu ngaji tapi dah tuh yang masih deh cuy di nuari. Dah ini tu bila, gua abang yang bila lara, di jauh deh cuy di nuari am. Betul. Ada ni guna lagi jalan, nanti dua deh, nanti dua mila. Hei, mila cuy di nuari or. Mana soal ini kan, kongsi jauh tu, ugu sah ni. Tu biar dekat bayar tu yang mana dia, tu biar marah dia senang jawab. Tak aku asal mila. Ada soal ini, mila pun yang aneh sih, mila pun biar marah. Mana soal ini kan, cumi bi lekuan ni lor tak, ugu bali yo. Eh jema, di dua biar di kong ngah cai, di kong ni biar ni lepas mana macam tu, nama betul pun ada tu macam cuci sah isi biar ramai. Kalau tu ada lucu lucu konsol tu, mian cuci tau mili dia ni amam mian nampu dapo. Ada ni dari ni dekuk mili video, mesti mada biar mili so dari mili mula license cara tu ada dia. Aje mana thay no, mana thay mak kuen sih ni lah. Ada ni buat dari mili. Hei, mema kuen sih ni belum ni le. Ada api laut hari kaisan, api mana? Oh, so balik. Aje malu, na laut na labu, na dah segala laut na labu, mana boleh ni juga mesti bula. Kamu tu, mewah mili ni, tu mili aje tu. Tu mewah mili ni, kuiye kau ni deh, lapa je, panen lasan ya. Panen lasan. Sebenar ini ni, lama biasa ulah. Awam bengok Amerika, mui bilai dah cangkang ni, ada waktu dua macam jauh sahaja kau ni, awam. Kau ni sebenar kita kah biasa cangkian ni. Sebenar ini ni pula biasa yang mere suzi sura, bengok mere ni ada waktu cang tong tong jauh ini sura. Allah masih ubi ulah. Tadi orang kau ni mana lasan? Awam sebenar lasan ni sura sebenar masih dia tiga dua malah aku jauh dari sini. Nalili bahannya langsung ya, negalili, negaunili, negukanili juga bahannya langsung. Betul tu dini amali, tiada dini tebi rojiau. Kamu sebenarnya langsung lah, malah aku langsung lah, lah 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 barai, tapi ni eri lah, kena lah, pas lah. Tapi ini dia ni gaunili, thawaran lah babi, tempo cijine soye, ati ni ane langsung lah, bahannya langsung. Nali ni guna gali ni, nadauli ni, nelaan sih nama, lah bu lah suruh, lah ro lah barai, eri lah di bah lah. Tuh beri dia niaya nali ni, thawras lah babi, tambo jijen esui, tiada nabi lo lah sih nama, ane lah sih. Nukani ni guna nukani suruh ni ni nelaan sih nama, lah bu lah suruh, lah ro lah barai, eri lah di bah lah. Tuh beri dia niaya nukani ni, thawras lah babi, tambo jijen esui, skaga ni lah sih nama. Panai lasan. Tazudu beri jam yang di nyambung tapi kuiya gaul ni di thawra laba jembanai lasan. Nali di thawra laba jembanai lasan. Nukhani di thawra laba jembanai lasan. Oh barai kawan loka mas sekarang piore nukhani lasan nukhani apa? Sekarang piore lepuk dia kawan loka mas tadi kau sama pihca barai. Tapi jom jadi nyama ah lupa duduk duduk kau mian tu. Mimiru ya, nak kan ni dia makan. Mimiru ya, bawa. Kena lapa juga makan. Thawra lapa, tambo jia, Allah zina izibu hidan bijak. Bazar barai bogo, alau. Sekarang biar jare bogo, alau. Macam mana? Di go, di tay jare. Tiada bogo, loyen ni cak hobi me. Tiada gangsi, jodoh gamya usah lapa. Menggala sekarang tiada, bate ya. Nau dekau biar jiba bate ya. Di mengala sekarang sura tiada ro, mawaja dewi menaja dewi tiada ro je panjang je dalam do dalam kat dalam mian bayani lagu jalanan do maru aje usah utai gerolai jaya angla uci lai suja oda gondo nangamya duzoba ishmaya dalam kasuci ya. Dhamma Gounda Mangamya Bhusava Ishambaya Dhamma Gounda
မံဃာမြောမံဃာမြောဘုဇောပါဤရှင်မယောဣတိနာ ानु ဘာဝေနာဤသို့နှုတ်တံဘောတုတ်ပြန်ရေဟုတ်မှန်စွာကတော်လိုက်ကြရသောကုသိုလ်ကံ ानु ဘောတော်ကြောင့်ဒုမိတရားချစ်ခင်စိတ်ကောင်းဝင်ကြဘာကုံတော်တင်တော်စဉ်ပရိသတ်အပေါင်းတော်ကောင်းတို့သည်ဒုက္ခယန္တုယနေ့ကစာနိဗ္ဗာန်ရသည်ကာလတိုင်အောင်စိတ်ရှင်လိုက်၍ကြမ်းကြမ်းမှမှချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်တည်းတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးတော်ကဒေါတာမြတ်ဗျာနှင့်လည်းကွာယရနာသုံးပါးတို့ဟာရှေးဥစွာဦးတိုက်ကြောပြီးတဲ့နောက်ယနေ့ညဓမ္မသဘင်ပွဲစတင်ခွင့်လည်းပါပြီ။အားလုံးသောတရားချစ်တဲ့သူတော်စင်များမိမိတို့လူလားမြတ်တဲ့ဣရိယာပုတ်နဲ့တတ်တောင့်တတ်တာချမ်းသာကလေးကိုအစဉ်ပြေသလိုထိုင်ပြီးတော့တရားဓမ္မများနိုင်ချနိုင်ပါပြီ။ယနေ့ညဒုပရိသတ်များနာကြရမယ့်တရားခေါင်းစီပါပါလေ။မင်္ဂလာစကားတရားတော်တဲ့ဒီတရားတော်နဲ့ပတ်သက်ပြီးတော့ရှေးဥစွာစကလုံးနှလုံးခွဲပြအောင်မှာပါမင်္ဂလာရဲ့စကားရဲ့ပါရပါပါမင်္ဂလာရဲ့စကားရဲ့ဒီနှမျိုးထဲမှာမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့မင်္ဂလာရဲ့အတိတ်ပဲနှိချုပ်ကမင်္ဂံပါပန်လုနာတိစိတ်တည်တိမင်္ဂလာမကောင်းမှုကိုဖယ်ပြီးတော့ကောင်းမှုကိုဆွဲတာမင်္ဂလာပြောကြည့်ပါနောက်တစ်ချက်မကောင်းမှုကိုရှင်းပြီးတော့ကောင်းမှုသွင်းတာမင်္ဂလာပြောကြည့်မကောင်းမှုကိုရှင်းပြီးတော့ကောင်းမှုသွင်းတာနောက်တစ်မျိုးမကောင်းမှုကိုဖြောက်ပြီးကောင်းမှုရောက်အောင်လုပ်တာမင်္ဂလာပြောကြည့်မကောင်းမှုကိုဖြောက်ပြီးကောင်းမှုဒါဆိုဒုပရိသတ်များမင်္ဂလာဆိုတာမကောင်းချိုးပေးတာကောင်းချိုးပေးတာဒုပရိသတ်သည်မကောင်းချိုးလိုချင်လားကောင်းချိုးလိုချင်လားကောင်းကျိုးကိုလိုချင်တယ်ရချင်တယ်ဆိုရင်စကားပြောတဲ့အခါမင်္ဂလာမိတ်အောင်ပြောမှာလားမင်္ဂလာရှိအောင်ပြောဒုပရိသတ်များမင်္ဂလာရှိအောင်ပြောတတ်စုတတ်ပြီးတော့ကောင်းကျိုးတွေရစေဖို့အတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားဘုံကိုအဓိကယူပြီးတော့စကားပြောနည်းအနည်းချက်ကိုဒီညလက်ဆောင်ပေါင်းပေးပါမယ်တက္ကစကားဆိုတာနဲ့ပတ်သက်ပြီးတော့အားလုံးဒုပရိသတ်များသတိထားရမှာကစကားဆိုတာစရင်ကားသွားတယ်စကားဆိုတာပါပါလေးတခါတော့ကဥဒ္ဓလို့ဒီရန်ကုန်ထဲမှာပဲကလေးတယောက်ခလုတ်တိုက်တာအဲ့ဒါကိုလူကြီးကကားပြစ်တယ်ဖပြုတ်ကြိုက်တယ်ဟာဖပြုတ်ကြိုက်တယ်ဟိဖပြုတ်ကြိုက်တယ်ဟိဆိုကားရင်ကားရင်နဲ့နောက်ပိုင်းကျတော့တရုတ်ရိုက်တယ်ဖြစ်ပါလေရောမြန်မာတွေကအထင်လွဲတာဟာတရုတ်တွေငါတို့မြန်မာတွေကိုရိုက်နေတယ်ဆိုတွေးတယ်တရုတ်တွေဝိုင်းရိုက်တရုတ်တွေကလည်းမြန်မာတွေငါတို့တရုတ်တွေကိုရိုက်နေတယ်တွေးတယ်မြန်မာတွေဝိုင်းရိုက်တာတရုတ်မြန်မာရိုက်ပွဲဖြစ်တယ်အဲ့ဒါကဲစကားဆိုတာစရင်ပါဖြစ်တဲ့ဒါကြောင့်တချို့ကစကားများခြင်းစကားကားခြင်းစကားမှားခြင်းဆိုချို့ကိုမတားကြောက်ပြီးတော့စကားပြောပါများစကားတွေကကြမ်းကြုံတာနှုတ်လို့ရတယ်တဲ့စကားကြုံတာစိတ်စိတ်ညီထောင်းတန်တကွဆိုပြီးတဲ့စကားတိတ်မပြောဘဲနဲ့တိတိစိစိညီပါဒါကတော့တယူတန်တယ်လို့ဦးဇင်းတို့ထင်ပါတချို့ပညာရှင်များကြတော့စကားပြောစုံနဲ့ပတ်သက်ပြီးတော့သူတို့ရဲ့အတွေးခေါ်လေးတွေတမတမတ်ကြတယ်အဲ့ဒီပညာရှင်ပေါင်းများစွာတွေကဦးဇင်းတို့လေးစားရတဲ့ဆရာတော်ကြီးတစ်ပါးထုတ်ပြောမယ်မင်္ဂွန်တိပိတကဆရာတော်ဖေဆရာမင်္ဂွန်တိပိတကဆရာဒီဆရာတော်ကြီးရဲ့စကားပြောစုံနဲ့ပတ်သက်ပြီးတော့အတွေးခေါ်လေးကတမတမတ်ကြပြီးတော့အတူယူရေကောင်းကျိုးရနိုင်လို့ဒုပရိသတ်များရင်ထဲကိုထည့်ပေးထားခင်မယ်ခဲလိုက်ဆိုကြည့်မလုတ်မပြောလုံးမပြောသဘောစင်လှစီအပြောသာချက်အလုတ်မဲကဲ့ရဲ့မလုတ်ချင်ကဲဆရာတော်ရဲ့ယူဆကမလုံရင်မပြောနဲ့လုံမှပြောပြန်ပြောကြည့်မလုံရင်မပြောနဲ့လုံမှပြောကဲလူတယောက်ကတကယ်လေကိုမလုံဖဲနဲ့ရှောက်ပြောရှောက်ကြွားနေဒုပရိသတ်သူ့ကိုချစ်လားမောင်းလားမောင်းပါဘူးအဲဒီလိုလူမောင်းခံပြီးတော့အကဲခါတဲ့တဲ့ကိုတကယ်မလုံတာမျိုးဆိုမပြောရလုံမှပြောတဲ့ငါတို့ဒီမှာတည်တာရက်ကွက်ဓမ္မပါဠိစွန်းလောင်းအသင်ဥဆောင်ပြီးတော့ယဝေယနိအသီးသီးကဓမ္မမိတ်ဆွေတွေစုပေါင်းကျင်းပါခဲ့အထုတရားဝဲကြီးဗဏ္ဏညတိုင်းတောင်းအောင်မြင်မြင်ကောင်းကောင်းမွန်မွန်ကျင်းပါနိုင်ဝမ်းသာစရာမကောင်းလားဒီလိုကောင်းတဲ့လုပ်ငန်းတွေဆိုရင်မှတ်တမ်းတင်ထားရတယ်အများအားကြောင့်ပြောပြရတယ်အတုမြင်ပါဖြစ်
အငါတို့ရဲ့အဖေအမေတွေဦးလေးအတော်တွေအခုအမတွေကဒီလိုကောင်းတဲ့လုပ်ငန်းတွေလောက်သွားတယ်ဆိုတာနောက်မျိုးဆက်တဲ့တွေဒီငါတို့လက်ထက်ကြမပြတ်စီရဘူးသူတို့ကလက်စင်ခံပြီးတော့လောက်ဆောင်ကြတယ်ကဲဒီလိုကောင်းတဲ့လုပ်ငန်းတွေလက်စင်ခံလုပ်ကြပြီဆိုရင်လောကကြီးကောင်းချိုးတော့မဖြစ်ဘူးလားဖြစ်ပါတယ်ဆရာတို့ရဲ့ယူဆကမလုပ်ရင်လုပ်မှာတမန်တော်မှာမကြဘူး တချို့စကားပြောဖို့အဓိကအားတန်တဲ့ပုဂ္ဂိုလ်များကြတော့လာတယ်မပြောမပြီးပြောမှပြီးတယ်တိမှမြီးတော့ကပြောသိပြောလို့ပြောရမယ်ဆိုပြောဖို့အဓိကအားတန်ကြပါလေကျတော့တော့လောကမှာလူတွေကစကားပြောစုနဲ့ပတ်သက်ပြီးတော့အယူအဆအမျိုးမျိုးမကွဲကြဘူးလားဘယ်လိုပုဂ္ဂိုလ်တွေဘယ်လိုယူဆအမျိုးမျိုးကွဲပါလဲဒုပရိသတ်များအရေးကြီးတဲ့အချက်ကတော့ကောင်းကျိုးရှိအောင်ပြောရမှာဘယ်လိုပြော ဒုပရိသတ်များကောင်းကျိုးရှိအောင်မင်္ဂလာရှိအောင်ပြောတတ်စုတတ်ခြင်းနဲ့ကောင်းကျိုးတွေရခြင်းလေစိုးကျိုးတွေမရခြင်ဘူးဆိုရင်လောကပညာရှိတွေတားမြစ်ထားတဲ့စကားစိုးကြီး၄မျိုးကိုဆောင်ရပါဏမျိုး၄မျိုးပါဗျာဒီ၄မျိုးကိုပြောရင်ဒုက္ခရောက်တဲ့လူပညာရှိတွေတားမြစ်ထားတာပါဒုပရိသတ်များလည်းဒုက္ခမရောက်ခြင်းဒါရှောင်ဖို့အတွက်မှတ်မယ်နံပါတ်၁စင်ကံတော်တူပြောကြည့် စင်းတဲ့ကောင်မျက်စိကန်းနေတယ်တကယ်တော်တဲ့လျှောက်တိုးတော့ဟိုတစ်ပင်ဝင်တိုက်ဒီတစ်ပင်ဝင်တိုက်တိုက်ပြီးအခက်မသိရင်ကြောက်တဲပြုတ်ကြမသိနိုင်ဘူးလားသိနိုင်ပါဘူးဗျာထို့သူပဲတဲ့စကားပြောတဲ့အခါမှာအကန်းကြီးပြောသလိုခြောက်ပြီးတော့မပြောရဘူးကိုစကားကိုနားမလဲကိုစကားကိုနားကပြန်မကြားရင်ကိုစကားကိုအာမမခံနိုင်မပြောဘဲနဲ့ပိတ်နေတာအကောင်းဆုံးလို့မှတ်ပါဦးဒီလိုငငယ်တုန်းကရေးတဲ့ခဲတ
စကားချွန်တာနှုတ်လို့မရဘူးဒါကြောင့်လောဘိဒ္ဓမများများပြောရင်များများမှားတယ်ကြောင့်မလို့ကိုပြောလိုက်လို့မှကောင်းကျိုးမရှိရင်ပိတ်နေတာအကောင်းဆုံးလို့မှတ်ပါမပိတ်ဘဲနဲ့တွေ့ကြရလျှောက်ပြောဘာဖြစ်လဲဒုက္ခရောက်တတ်တာပေါ့တာမန်လူတွေတဲ့မကဘူးနော်တချို့နိုင်ငံထိပ်သီးခေါင်းဆောင်တွေတောင်မှစကားပြောလေးတလုံးမှားသွားအများကြီးဒုက္ခရောက်နိုင်တယ်အချက်ကွဲနိုင်ဟိုတလောတော့ပါလေလူကြီးတယောက်အဲ့ဒါပြိဿကြားထဲမှာပြောချာငါနေလဲပြီးတော့ပါရိုက်လာနေလဲပါလို့အဲ့ဒါမြန်မာတွေကလေမကောင်းတာကြတော့အတူယူတာမြန်နေဗျာသူပြောလို့မှသိမကြသေးဘူးလေအဲ့ဒါနီးပြတယောက်ကဘောလုံးကွင်းနဲ့ဆင်းပြီးတော့အဲ့ဒါဘောလုံးဒိုင်လူကြီးပါဆင်းရိုက်ပါလေမကောင်းတာကြအတူယူမတာမြန်အဲ့ဒါလေကွင်းနဲ့ဒိုင်လူကြီးဆင်းပြီးတော့ပါရိုက်လို့ဆို15သိန်းရောပေးရအနှစ်သိန်းရေးပါပြီပြည်သူတွေကကွင်းထဲမှာဆင်းပြီးတော့တဲ့ကွင်းထဲတိုင်းလူကြီးကိုပါဆင်းရိုက်တာ15သိန်းရောတယ်တဲ့လူကြီးတယောက်ကနယ်လက်ပြီးတော့ပြည်သူတွေပါရရင်ဘဏ္ဍသိန်းရောမှာတော့ရောအလောင်းခံရသူတွေကနေဝန်ကလည်းရေးပြန်ပြီးသိရာခောက်ကဖွက်ချားဟောက်တယ်သိရာခောက်မှာဘာကြီးဟောက်ဘလူများဟောက်တယ်လေဆိုတော့လေစက်ဖတ်တော့ပါရိုက်ချမ်းပြီးအစဲချမ်းပြီးပစိုးလန့်ချံပြီးကဲပြည်သူတွေကဒီလိုအလောင်းခံနေရှက်เสียမကောင်းလားတခြားကြောင့်လားစကားမှားသွားလို့လားဒါကြောင့်မလို့စကားလုံးလေးတစ်လုံးမှားသွားတာနဲ့အများကြီးအလုံးချုပ်သွားနိုင်တယ်နော်ဘဝပြတ်သွားတယ်တချို့သူသေတောင်သေသွားနိုင်လားဒါကြောင့်မလို့ကိုပြောတဲ့စကားရဲ့အဓိပ္ပာယ်ကိုကိုမသိရင်ကိုစကားကိုနားကပြန်မကြားနိုင်မပြောဘဲနဲ့ပိတ်နေတာအကောင်းဆုံးလို့မှတ်ပါစင်ကန်းကြီးတော်တော်တလူရှောင်းမပြောကြပါနဲ့နောက်နံပါတ်၄ကနတ်သူကျိုးပြတ်ပြောကာမကုံစိတ်အာကြီးပြင်းထန်တဲ့နှဘိုးကြီးတဲ့ကောင်ကျိုးပြက်လွတ်လာပြီဆိုပါစို့ဟိုနမဒုက္ခပဲဒီနမဒုက္ခပဲလိုက်ဒုက္ခမပေးဘူးလားထို့သူပဲတဲ့တချို့စကားပြောတဲ့အခါမှာနှဘိုးကြီးကျိုးပြက်လွတ်လိုက်တယ်လို့ပဲလုံးဝအထင်းကွက်ကိုမရှိဘူးဟိုလူတိုက်ခိုက်ဒီလူတိုက်ခိုက်ဟိုလူပုတ်ခတ်ဒီလူပုတ်ခတ်ဟိုလူစော်ကားဒီလူစော်ကားဟိုလူဆောင်ဒီလူဆောင်ဟိုလူချိတ်ဒီလူချိတ်မရှိဘူးလားရှိတယ်တချို့ကပြောခွင့်ရလာပြီဆိုလုံးဝအထင်းကွက်မရှိဘူးလွတ်ပြောကြတယ်လုံးပိုင်ခွင့်ရှိရင်လွတ်လုံးကြတယ်အမတီရာရက်ွက်မှာကြားဘူးလားလူမိုက်ဆိုကြားဘူးလားလူမိုက်ဆိုကြားဘူးအမဘယ်လိုဟာမျိုးလူမိုက်လို့ခေါ်ဟင်ဘယ်လိုဟာမျိုးလူမိုက်လို့တတ်မှာမှတ်ပါလူနဲ့မိုက်နဲ့တွေ့သွားရင်လူမိုက်ဖြစ်တယ်ဟုတ်တယ်တချို့ကလက်ထဲမိုက်ရပြီးတော့လုံးဝမချင်တော့ဘူးလုံးဝအနောက်တူကိုလုံးဝမငဲတော့ဘူးအလိုက်မသိသူပြောချင်လျှောက်ပြောတာမရှိဘူးလားအမလူမိုက်ကြီးတွေတခြားကြအဲ့ဒီအတိုင်းပဲတဲ့ပြောခွင့်ရလာရင်လွတ်ပြောကြတယ်လို့တချို့လုံးပိုင်ခွင့်ရရင်လွတ်လုံးကြတယ်အာနာတပြပြပါဝါတပြပြနဲ့မုန်းစရာကောင်းတဲ့လူကြီးမရှိဘူးလားရှိတယ်ဦးဇင်းတို့မေတ္တာစေတနာနဲ့ပြောခြင်းပါလေအာနာဆိုတာသုံးတတ်ရင်စေမသုံးတတ်ရင်ဘေးပြောကြည့်အာနာရင်စေ
နောက်တနည်းထပ်ပြောဦးမယ်အာနာဆိုတာသုံးတဲ့ရင်ပါဝါမသုံးတဲ့ရင်အပေစာသုံးတဲ့ရင်ပါပါလိမသုံးတဲ့ရင်ပါပါလိဟုတ်တယ်သုံးတဲ့ရင်ပါဝါတဲ့တကယ်လူတော်လူကောင်းနေပညာရှိသူတော်ကောင်းတွေရဲ့လက်ထဲအာနာရသွားပြီဆိုရင်နိုင်ငံသူနိုင်ငံသားတွေချမ်းသာဖို့အတွက်ပါဝါဖြစ်ပါတယ်ဦးဇင်းတို့ဒီပုံလေးကလွန်ခဲ့တဲ့၄နှစ်ခန့်က30ခန့်ပေးရအခုမဲပေါက်ရင်ဘယ်လောက်အမအပြင်ပေါက်ဈေးတော်3,000ပဲရှိတော့တယ်နော်မကြခင်မှာအလကားနိဗ္ဗာန်ရတော့မယ်။ဒါကနိုင်ငံခေါင်းဆောင်တွေထဲမှာလူတော်လူကောင်းတွေနည်းနည်းပါးပါးရောက်လာတာ ਨੇ ကဲ။နိုင်ငံသူနိုင်ငံသားတွေနိုင်ငံသားတွေချမ်းသာဖို့အတွက်ပါဝါမဖြစ်ဘူးလား။ဖြစ်ပါတယ်။အထောက်အပံ့မဖြစ်ဘူးလား။ဖြစ်ပါတယ်။ဒါကြောင့်မလို့သုံးတက်ရင်ပါဝါမသုံးတက်ရင်တော့အပေစာတဲ့။မသုံးတက်တဲ့ပုဂ္ဂိုလ်တွေလူချင်းလူညံ့တွေရဲ့လက်ထဲဖို့ကြားတွေရဲ့လက်ထဲအာဏာရောက်သွားလို့ရတော့တဲ့။ဘာဖြစ်မှာလဲ။ဒုက္ခရောက်တတ်တယ်နော်။ဦးဇင်းတို့လေဟိုမြောက်လက်တဏှာအပ်လိုက်ရင်ဘာဖြစ်ဘာဖြစ်တွေ့ရင်ချောက်ပြမှာပေါ့ဘုန်းကြီးတော်ချမ်းသာမပေးဘူးနော်အမသီလရှင်နေတဲ့တတိထားကြမရဘူးအဲ့ဒါကိုရှေးပညာရှိတွေကတတိပေးတယ်ဖို့မိချောင်းဖြစ်ဘာမချမ်းသာအမမြစ်တယ်မကဘူးတနိုင်ငံလုံးမချမ်းသာဘူးလို့မှန်းအဲ့ဒါကြောင့်မလို့လေမတုံးတတ်တဲ့ပုံကိုယ်တွေအတုံးမကြတဲ့ပုံကိုယ်တွေရဲ့လက်ထက်အာဏာရောက်သွားပြီဆိုရင်နိုင်ငံသူနိုင်ငံသားတွေဆင်းရဲနင်းပြဖြစ်ရပါဒါကြောင့်မလို့အာနာဆိုတာသုံးတတ်ရင်ပါဝါမသုံးတတ်ရင်အပေစာကိုလက်တဲ့ပြောခွင့်ရလာရင်လုံးပိုင်ခွင့်ရလာရင်အကျိုးမဲ့အောင်သုံးရမှာလားအကျိုးရှိအောင်သုံးရမှာအကျိုးရှိရှိပြောတဲ့ကြောင့်လို့ပါလေနောက်နံပါတ်3ဝါတော်မီလောက်ပြောကြည့်ဝါတော်မီလောက်ချောင်းနေတဲ့ဝါတော်ကြီးတော်တကယ်မီလောက်မီဆိုတော့အတန်းကြီးတပြောင်ပြောင်တပြောင်ပြောင်မစုဘူးလားထိုးတူပဲတဲ့တချို့ပြိဋ္ဌာန်ကြားတဲ့စကားပြောတဲ့အခါမှာယဉ်ကျေးသိမှုမလုံးဝမရှိဘူးအော်ကြီးကျင်းနဲ့စူးညံနေလားတပြောင်ပြောင်နဲ့တချို့ဟောင်းဖွာဟောင်းဖွာနဲ့ကြွားတဲ့လူတွေရှိသေးတယ်လက်ကြီးတွေထောင်ပြီးတော့လေအစပိုင်းတော့ဟောင်းဖွာဟောင်းဖွာပဲနောက်ပိုင်းကျတော့ဟောင်းတာဟောင်းတာနဲ့တူတာဟောင်းတဲ့အကောင်ကြီးဖြစ်တယ်လို့တတိထားပါနောက်နံပါတ်၄မပြောထိုက်တဲ့စကားကလေနန္တာထေပြောကြည့်တချို့ကျတော့တည်တည်ဆွဲခိုင်းထားကြတာငါပြောတာမှမငါခိုင်းတာမှမငါခိုင်းတဲ့အတိုင်းလုပ်ဆိုပြီးရှင်းသွေးကြီးတဲ့လူကြီးတွေမရှိဘူးလားအောက်မှာလွယ်အကြီးတွေနဲ့တူတယ်လွယ်အကြီးတွေကကိုကလည်းသူ့ကိုလွယ်ထားသေးတယ်အမကိုလမ်းလျှောက်တဲ့အခါမှာကိုခါလေးပြန်ပြန်မတိုက်ဘူးလားထို့တူပဲတဲ့တချို့ရှင်းသွေးကြီးတဲ့ပုဂ္ဂိုလ်ကြီးတွေအာသူတို့ကိုလည်းမြောက်စားထားသေးတယ်ဘယ်ကိုပြန်တိုက်ခိုက်တာတချို့ကျသမီးသက်သက်ကိုတိုက်ခိုက်တာတချို့ကျသမီးသက်သက်တိုက်ခိုက်တာမဟုတ်ဘူးသူတို့ရဲ့ရှင်းသွေးကြီးတွေကယနေ့ခင့်နဲ့မညီတဲ့အတွက်ကြောင့်မလို့နောက်လူတွေကိုတိုက်ခိုက်တယ်လို့လို့ဖြစ်နေတာဦးဇင်းတို့လေတခါတလေသူတို့ကစင်ကြေပေးသေးတယ်ဈေးသုံးလဲမလွယ်နဲ့အဲ့ဒါဘာမှမဟုတ်ဘူးသူတို့ကလဲထိုင်ကြောက်မှကြောက်လို့ရှောက်ဘူးတကယ်လို့ရှင်းထုံးဆိုတာနှစ်မျိုးရှိတယ်မကောင်းတဲ့ထုံနဲ့ကောင်းတဲ့ထုံဘယ်နှမျိုးမကောင်းတာတွေကိုပေးကောင်းတာတွေကိုယူပြောကြည့်ရှင်းသွေးကြီးကြတော့ဘာဖြစ်လဲဆိုတော့တခါတုန်းကတခါလေးတယောက်ချောင်းထဲမှာလှေနဲ့ခီးသွားနေလှေလှော်နေသူကခက်မြက်မြက်ခက်တုတ်တုတ်လှော်နေသူကဟိုဘက်ရွာကိုမြမြန်ရောက်ချင်နေပြီလေမအရေးကြီးလောက်ဆရာလုပ်ငန်းရှိအဲ့ဒီမှာလမ်းမှာအခက်မတင်တော့လှေရဲ့အလေကောင်တော့ပစ္စည်းတစ်ခုပြုတ်ကျကဲပစ္စည်းတစ်ခုပြုတ်ကျသွားတယ်ဆိုတော့ချက်ချင်းဆင်းငုံမရနိုင်ဘူးလားရနိုင်မယ်မကူလူလေးကြီးကလာပြီးပြချက်ချင်းဆင်းမငုံဘူးအော်မသူကဓာလေးတစ်ချောင်းယူအခုနပစ္စည်းပြုတ်ကျသွားတယ်လှေနဲ့ကသူကဓာလေးနဲ့ထစ်ထားငါအားမပြန်ငုံမယ်ဟောမှာလှော်သွားပြီဟိုဘက်ရွာဝေးရောက်အဲ့မှာလုံးစရာရှိတဲ့လုပ်ငန်းလုပ်ပြီးလက်ပြီးတော့သူကသူ့လှေကိုဆင်းပြီးတော့ကြည့်တယ်ငါမှန်တယ်ကွာလှေနံတော့ဘာနဲ့လှုပ်တာကဲအဲ့ဒီရွာမှာဆင်းပြီးတော့လှေနံဓာတ်နဲ့ထိထားတဲ့နေရာဆင်းငုတ်တယ်ရပါမလားမတုံးမကြီးဘလို့လို့ရမလဲရှည်ဆွေကြည့်တဲ့ပုံကိုယ်လေးလှေနံဓာတ်နဲ့သမိုင်းအဲ့ဒီလိုအလိုလိုချော်ချော်ပါပဲငါလှေငါထိုးငါမြင်းငါဆိုင်စကိုင်းမရောက်ခင်ဒုက္ခအရင်ရောက်နိုင်တယ်လို့မပြောထိုက်တဲ့စကားဘယ်နှမျိုးနံပါတ်1နံပါတ်2နံပါတ်3နံပါတ်4ဘယ်နှမျိုးသုတ္တရကောင်းများတရားနာတယ်ဆိုတာလေအဲ့ဒီလိုမှတ်မိအောင်နာတတ်ဖို့လိုတယ်ကုသိုလ်လေရဝန်လေဝါပြောကြည့်ကုသိုလ်လေရဝန်လေဝါတချို့ကြတရားမနာတတ်တော့ကုသိုလ်သာရပြီးတော့ဝမ်းမဝဘူးဘိုက်သေးကိုတရားမရောက်ဘူးတချို့လေဟိုရှိခေတုံးကဆိုရင်
အဲ့ဒါယက်ကြီးတွေထောင်းပြီးတော့ပနေပေါ်မှာအော်တယ်ပါဠိတွေဖတ်တယ်အနတ်တွေရွတ်တယ်ပရိသတ်ကဘာမှနားမလဲတရားနာတယ်တရားဟောတယ်တော့တရားကုသိုလ်တော့ရတော့ရတယ်ပရိသတ်ကဘာမှနားမလဲတော့လေသူတို့ပရိသတ်နားလဲတာရှိတယ်တတိဘုန်းကြီးဘယ်တော့မြန်တတိချမလဲတတိဆောင်အဲ့ဒါဘုန်းကြီးကရွတ်ချင်တာရွတ်ပြီးတော့တတိဆိုသူတို့ကသာသာတခါဘုန်းကြီးကတခါရွတ်ချင်တာရွတ်ပြန်ပြီသူတို့ဘာမှနားမလဲတော့အိမ်ခိုက်ပြန်ပြီအဘိုးညာတတိဆိုတော့သာဓုပါဘုသူတရားတတိတရားသာဓုတရားပဲဖြစ်နေတာကုသိုလ်သာရပြီတော့ဘာမဝဘူးဒါကြောင့်မလို့ဒုပရိသတ်များကုသိုလ်လည်းရဝမ်းလည်းဝါကျင်နေခြင်းနားကတရားနာပါဇက်ကပိုက်ထဲထဲဉာဏ်ကအစာချေပြောကြည့်ဟုတ်တယ်နားကတော့တရားနာရမှာဒါပေမဲ့နာယုံသာနာရင်ဒီဘဏ္ဍာကနာပြီးတော့ဟိုဘဏ္ဍာကထွက်သွားတာလေလာပြီးတော့တဏှာကြီးလောက်ထိုင်ရတဲ့ဥစ္စာကတိတ်ပြီးတော့ဟိုကုသိုလ်သာရပြီးတော့ဝမ်းမဝအောင်ဖြစ်ဝမ်းဝခြင်းဘယ်လိုလုပ်မလဲဗိုက်ထဲရောက်အောင်ထည့်ရမယ်လေဦးဇင်းတို့အပြင်မှာဟင်းပကံလေးထဲမှာဟင်းလေးထည့်ထားဒီတိုင်းလေးချထားတော့မှုေးတဲ့ရတာတော့ရှိတာပေါ့အဲ့ဒီမှုေးတာတဲ့ကဲဇွန်လေးနဲ့ခက်ဗဇက်တဲ့ထဲသွားလေးနဲ့အားရပါရဝါရှာလေးနဲ့မြူချဗိုက်ထဲရောက်သွားပို့ရတာမရှိဘူးလားအပြင်မှာနဲ့အထဲမှာဘယ်ကပို့ရတာရှိထို့တူပဲတဲ့တရားကအပြင်မှာနာယုံသာနာရင်သိရတာမရှိဘူးဘိုက်ထဲရောက်သွားမှပို့ရတာရှိတာဘိုက်ထဲကိုရောက်အောင်ဆွဲထည့်ရမယ်ဘလို့ထည့်မလဲဖုန်းကြီးကမေးရင်ဖြေရတယ်ရွတ်ခိုင်းရင်ရွတ်ရတယ်စုခိုင်းစုရအဲ့ကြတော့မှလေဗဇက်ကလည်းလှုပ်ပွားကလည်းလှုပ်ရှာကလည်းလှုပ်တော့ဥရိကလီစာတွေကပါလှုပ်ပြီးတော့အော်မတရားတွေကဘိုက်ထဲဝင်လာအောင်ဒါပေမဲ့ဘိုက်ထဲဝင်အောင်လည်းမပြီးသေးဘူးနော်ညံကမလုပ်ရအောင်အစာကြီးရအကျိုးအပြင်မှာထမင်းတွေဟင်းတွေကောင်းနေသောကဲလွတ်စားဗိုက်ကြီးတွေကဲပြီးတော့အစာမကြီးယောဂမဖြစ်ဘူးလားထို့တူပဲတချို့တရားအစာမကြီးယောဂဖြစ်တယ်အာတရားစခန်းတွေဝင်တချို့ယူသွားတာယူတာတရားကယူသေးတာမဟုတ်ဘူးသူကအစာမချေတတ်လို့ယူတယ်လို့မှတ်ပါတရားအစာချေရဩပထမနေ့ကဆရာတော်ဦးတော်မှာဘလို့ဟောသွားတယ်မနေ့ကခင်မကန်ဆရာတော်ဘလို့ဟောသွားဒီနေ့ဓမ္မကလာဆရာတော်ဘလို့ဟောတယ် MRTV ဘုမတော်ဘလို့နာလိုက်ရစကိုင်းထဲမှာဘလို့လာသွားတယ်ဒီခိုးဆောင်လေးမှာကြာငါဘလို့ဖတ်လိုက်ရတယ်အဲ့ဒါဦးမကိုကမသိသေးရင်တကမသိရင်မေးအကိုတည်းတည်းတည်းနားလေတဲ့ပုံကိုထပ်မေးရတယ်ဒါလေးမရှင်းလို့ပြောအော်ကဲအစာလေးကြည်မသွားဘူးလားအမေအစာကြည်ုံတော့မပြီးသေးဘူးနော်အဲ့ဒီကြည်သွားတဲ့အစာတွေတဲကရွေးပြီးတော့လက်တွေကောင်းကျိုးရှိအောင်သုံးရမယ်တရားတိုင်းဟာလူတိုင်းနဲ့မထိုက်တန်ဘူးလို့မှတ်ပါကိုသိထားတဲ့တရားတဲတော့မှဘယ်တရားကိုငါအရင်ဆုံးကြည့်ရမလဲထပ်ရွေးရပြီလေဘုသူတို့ကွန်ပျူတာပညာရှင်ကြီးဘီဂိတ်ဟာဘောလုံးပညာနဲ့သူနဲ့မဆိုင်ဘောလုံးချန်ပီယံမက်ဆီတို့ရော်နယ်ဒိုတို့ကကွန်ပျူတာပညာနဲ့မဆိုင်ဘူးထို့တူပဲတရားတိုင်းကလူတိုင်းနဲ့မထိုက်တယ်ဒီတရားဒီလူနဲ့ kait ပြင်မှာဟိုလူတရားနဲ့ kait ချင်တာ kait တာဒါကြောင့်မလို့ကိုသိတဲ့တရားကိုကြည်ပြီးသားတရားတွေတဲ့တော့မှာဘယ်တရားအကောင်းဆုံးဖြစ်မလဲဆိုထက်ရှားပြီးတော့အသေးမဥပ္ပင်ဘာဥအောင်တော့ဒါကြောင့်မလို့ကုသိုလ်လည်းရဝမ်းလည်းဝါကျင်နေဆိုရင်နာကတရားနာပါဇက်ကဘိုက်တဲ့တဲ့ဉာဏ်ကအစာချေဉာဏ်ပြောအာမေနာသာသာဘိနေတဲ့ဉာဏ်ကအစာချေဒုပရိသတ်များဘယ်လောက်ဝမ်းဝတယ်ဆိုကြပြန်ပြောမယ်မပြောလိုက်တဲ့စကားကြီးဘယ်နှမျိုးနံပါတ်1နံပါတ်2နံပါတ်3နံပါတ်4ရှောင်ကြပါတူတူတော်များဒုက္ခရောက်တဲ့လူသတိပေးနေတာပါတတမတို့ဘာသောကြောင့်ဒုမေတရားချစ်ခင်စိတ်ကောင်းဝင်ကြဘာကုံတော်တင်တော်ဇင်ပရိသတ်အပေါင်းတို့ကောင်းတို့သည်ဝိရမထဒုက္ခပေယိုဤစကားဆိုလေးမျိုးတို့မှာကောင်းစွာမတွေ့ရှောင်ရှားတော်နိုင်ကြလေကုန်ရသည်တည်ပညာရှိများတာမြင့်ထားတဲ့စကားဘယ်နှမျိုးဒါလောကပညာရှိတွေတာမြင့်ထားတာပါအဲ့ဒီလောကပညာရှိတွေလေပူတာတဲ့တလောကလုံးမှာအမြင့်မြတ်ဆုံးပညာရှိဖြစ်တဲ့ဖယားရှင်ကိုတော်တိုင်မပြောရလို့မေတ္တာစေတနာမဟာကရုဏာတော်ကြီးနဲ့တားမြစ်ထားတဲ့စကားကြီးလေ၄ခွန်းရှိသေးတယ်။ဖယားရှင်ကိုတော်တိုင်တားတာဘယ်နှမျိုး။ဒါကြတော့ဘဝတန်ត្រာနဲ့ချီပြီးတော့ပူအရေးကြီးသွားပြီ။ပူပြီးတော့လင်းလင်းနက်နက်မှတ်ဖို့လိုတယ်။ဒါကြောင့်လောပရိသတ်များပူပြီးတော့ရှင်းရှင်းလင်းလင်းမှတ်နိုင်အောင်ဒီတစ်ခေါက်တော့ပါဠိရောအနတ်ရောနှစ်မျိုးလေးတွဲလက်ဆောင်ပေးမယ်။နံပါတ်1ကိုပါဠိလိုအရင်ပြောမယ်မူတာဝါဒပြောကြည့်မူတာဝါဒမြန်မာလိုပြောမယ်မှားတဲ့စကားပါစေမှားတဲ့စကားမဟုတ်မမနဲ့စကားတွေကိုလည်းလောက်ကြံပညာပြီးတော့မပြောကြပါနဲ့ဒါကိုတချို့ကစင်ကြေပေးသေးတယ်
မူသားမှာပါလင်ကချောမချောတော့မသိဘူးအပေလေးပါးနဲ့တော့ချောတယ်မှန်ဒါဒုပရိသတ်ကအပေလေးပါးတွန်းချနေတဲ့စကားကြီးတော့ဒီနေ့ကနေစပြီးတော့စွန့်ပြတ်တော့အိမ်မောင်ဆာနဲ့ရေးကတ်ထားသေးလားစုပ်ပြဲပြီးတော့နှုတ်ပြတ်တော့အပေလေးပါးကြမှာဆိုလို့ပြောတာတကယ်တော့မြတ်စွာဘုရားရှင်ကိုရမေကြီးကဘလောက်ထိပိတ်ပင်လဲမူသားစကားဖေးတယ်မူသားစကားမှားတဲ့စကားမျိုးဆိုရေးတရားတော်မပြောနဲ့ကုတ်ဝင်ပါမှာပြောတရားမရှိတကယ်တော့မူသားစကားရဲ့စူးစူးတွေအများကြီးရှိသေးတယ်မူသားစကားပြောစုံညာမှုစကားမပြီးသွားမညီပုံညီပါဇက်6ခက်ကိုကြီးမူသားစကားပြောတဲ့ပုဂ္ဂိုလ်တွေကနောက်ဘဝရောက်ရင်ဒေဥကြတယ်ပါလေဒေဥကကံကောင်းထောက်မလို့လွတ်လာရင်တော့မှဖြစ်ရဘဝတိုင်းဘဝတိုင်းမှာစကားမပြီးတဲ့စကားမပြီးမတဖြစ်အဖြစ်အဖြစ်တပါပုံညီပါဇက်တဲ့သွားတိုက်စီကောင်းကောင်းနဲ့ဘလောက်တိုက်တိုက်ပါဇက်ကပုတ်စော်နေနေတယ်6ကတ်ကိုရေခန္ဓာကိုယ်ကမွဲ66ပိန်66မဲ66ဒီဖြစ်နေတတ်ပါလေတွေ့ဘူးလားအလင်ခံတတ်တယ်တတိထားကြမြန်မာတွေကသဘောကောင်းလို့တတိပေးနေတာမြန်မာတွေကငွေလဲပေးတယ်ရွှေလဲပေးတယ်လူလဲကျွေးတယ်မြေလဲပေးတယ်ဟိုတို့ကလည်းအမျိုးမျိုးနည်းနဲ့ပေါ့နော်ငွေလဲယူတယ်ကျွေးနဲ့ယူတယ်လူလည်းသိနေမြေလည်းသိနေတတိထားကြမကောင်းလားအတွေးပေါက်ရလားတထွာပြရင်ဘလောက်များဘယ်နဲ့တတော်များမိုင်မောများစွာမြင်ချာအဲ့ဒီလိုမှကြုံမမြင်နိုင်ဘူးအကုန်လုံးအမျိုးခံပြီးတော့အမျိုးပြောက်မှစူးကြောက်เสียအောင်နောက်နံပါတ်နဲ့မပြောလိုက်တဲ့စကားလာပြီပိသုနာဝါစာပြောကြည့်ပိသုနာဝါစာမြန်မာလိုပြောမယ်ဂုံးတိုက်စကားဟိုလူကုံတိုက်ဒီလူကုံတိုက်စကားမျိုးလဲမပြောကြနဲ့တချို့အကျင့်မပါနေတာဒီလူတယောက်နဲ့ဟိုလူတယောက်နဲ့ချစ်ခင်နေတာကိုယ်ပြတော့လိုက်ဂုံတိုက်တဲ့လူတွေမရှိဘူးလားဟိုလူကုံတိုက်ဒီလူကုံတိုက်ဟိုလူအတင်းတုံးဒီလူအတင်းတုံးဟိုလူသကနာထိုးဒီလူသကနာထိုးနေလေတခါတော့ကဖုန်ကြီးနှစ်ပါတောင်ကြီးပေါ်ကနေဆင်းလာလမ်းရောက်တော့ထူးထူးဆန်းဆန်းတရဝါတကောင်သွားတွေ့တယ်အပိတ္တာဘာပိတ္တာဘာကြောင့်အပိတ္တာလို့သတ်မှတ်ရတာလဲဆိုတော့အဲ့လေးတွေချွန်ချွန်များများလေးတွေအများကြီးရတယ်အဲ့ဒီပိတ်တာကြီးရဲ့ခေါင်းကနေဖောက်ဝင်သွားတာပါဇက်ကအကုန်ပြန်ထွက်လာတယ်ဒုပရိသတ်စဉ်းစားကြည့်မနာတော့ဘူးလားနာတော့ဘောအိုးစုံညာနေတာအဲ့ဒါလေအဲ့ဒီအဲ့ဒီအများကြီးကပါဇက်ကထွက်လာပြီးတော့မပြီးသေးဘူးတခါပါဇက်ကအကုန်ပြန်ဝင်သွားတယ်ရင်ဘက်ကတခါပြန်ထွက်ပြန်တယ်တခါရင်ဘက်ကတခါပြန်ဝင်ပြန်တယ်ဘိုက်ကတခါပြန်ထွက်ပြန်တယ်တခါဘိုက်ကတခါပြန်ဝင်ပြန်တယ်ဘယ်ဟာထွက်အဲပေါင်ကတခါပြန်ထွက်ပြန်နေတခါပေါင်ကတခါပြန်ဝင်ပြန်နေဒူးကောင်းကတခါပြန်ထွက်ပြန်နေကဲဝိရိယတရားတနာစရာမကောင်းဘူးလားဘလို့တနာပြီမယ်လေဦးဇင်းတို့ဘာမှမတတ်နိုင်ဘူးလေသူ့ကံနဲ့သူကိုယ်ကံနဲ့ကိုယ်ဘယ်သူမပြုသူပြုလို့သူခံနေရတာကိုပြုရင်ကိုခံရမယ်လို့သင်္ကန်းစာယူပါဒါနဲ့မြတ်စွာဘုရားကိုသွားချောက်တယ်မြတ်စွာဘုရားအပိဒါယိတကောင်ဘာကြောင့်များသူ့ကိုဒီလောက်အဲ့တွေကထိုးနှက်ပြီးတော့နှိပ်စက်နေရတာမြတ်စွာဘုရားကတခွန်းနဲ့အဖြစ်ပေးတယ်ဂုံးတိုက်ခဲမတိုက်ခဲလို့ဟိုလူဂုံးတိုက်ဒီလူဂုံးတိုက်ဟိုလူအတင်းတုံဒီလူအတင်းတုံဟိုလူသကနာတို့ဒီလူသကနာတို့သူကအရင်ဘဝကသူများကိုစကားနဲ့ထိုးခဲ့တာဒီဘဝရောက်တော့ပိတ်တာဖြစ်ပြီးတော့သူ့ကိုဘာကပြန်ထိုးခဲသင်္ခန်းစာယူစရာမကောင်းတာဒါကြောင့်မလို့လေတို့တော်ကောင်းများလုံးဝဂုံးတိုက်တဲ့စကားမျိုးအဲ့ဒါတွေကိုရှောင်ရမယ်နောက်နံပါတ်3ရှောင်ရမယ့်စကားလာပြီပါဠိလိုရင်မှသရုတဝါစာပြောကြည့်ပါမြန်မာလိုမှတ်မယ်ကြမ်းတမ်းတဲ့စကားဘာစကားဖေတော့မောင်တော့ဆဲလန်းဆိုတာကြမ်းတမ်းတဲ့စကားမျိုးလည်းမပြောကြနိုင်ဘူးဟိုမှာဒုတကာကြီးတွေဓမ္မကြီးတွေသတိပေးရအောင်ခေတ်လူငယ်လေးတွေသတိထားကြသူတို့ကလေကိုယ်ရာရောက်ရင်ကို့အဖေအမေတော်ချမ်းသာမှာပဲဘူးကိုယ်ရာမှာကို့အဖေကိုဘယ်လိုပြောတယ်မှန်လဲအိမ်ကဘဲကြီးကပေါ့အဖေကိုဘာနဲ့နိုင်။အောင်းမအဖေကိုဘယ်နဲ့နိုင်လဲဆိုတော့အမေကြရင်ဘာနဲ့နိုင်မယ်ထင်။ဟိုပို့စိုးမယ်တော့မလွယ်ဘူးခင်။ဟိုငှက်လေးနှစ်ကောင်ပေါ့နော်။တိတိတူငှက်နဲ့အုတ်အောင်ငှက်။ဘာနဲ့ပါ။စူညံနေတဲ့တိတိတူငှက်လေးဒုပရိသတ်များရဲ့အိမ်ရှိဆိုင်ကြီးလာပြီးတော့အော်ခစ်စူညံနေကဲသူ့ကိုချစ်လာမုန်းလာ။အတန်တန်ရတဲ့အုတ်အောင်ငှက်လေးကိုအိမ်ရှိဆိုင်ရှိလေးလာပြီးအတန်တန်ရလေးနဲ့အော်မြင်နေမုန်းလာချစ်လာ။ထို့တူပဲလေလောကမှာလူတွေကြောပူတာခံနေတဲ့နားပူတာမခံနိုင်ဘူးစကားချင်းချင်းနဲ့ပြောတဲ့ပုဂ္ဂိုလ်များဆို9မိနစ်တောင်နားမထောင်ဘူးစကားချူချူသားသားပြောတဲ့ပုဂ္ဂိုလ်များဆိုတနားရီမကလို့နှစ်နာရီပြောပြောနေရင်မဝဘူးဖြစ်တယ်မှာ
ဒါကြောင့်လေတို့တို့ကောင်များယနေ့အချိန်လေးစပြီးတော့စကားချင်းချင်းနဲ့နဲ့များမပြောကြနဲ့လို့ဦးဇင်းတို့မေတ္တာစေတနာနဲ့မှားတာဒါကိုတချို့ကလေစင်ကြင်ပေးစီခြင်းပေးခြင်းညာလေးတယ်ငါစကားချင်းချင်းနဲ့နဲ့ပြောတာပြောခြင်းလို့မဟုတ်ဘူးမင်းပေါ်မှာစေတနာမေတ္တာနဲ့ပြောတာပါဆိုပြီးတော့စင်ကြင်မပေးကြဘူးလားကိုကစေတနာနဲ့ပြောတယ်လို့ထင်ရပေမဲ့အတိရဲ့တတိရဲ့မကတ်နိုင်ဝေဒနာဖြစ်တတ်တယ်စေတနာကပါဖြစ်တတ်တယ်တခါတော့ကဘိက္ခုနီမာလေးတပါးအဖို့ဘိက္ခုနီတွေနဲ့အတူလေဇေဒီတစုဖျားတစုကိုသွားပြီးတော့ဖျားသွားဖူးတာကဲဖျားသွားဖူးတာဆိုတော့အာကုသို့လိုခြင်းလို့လားကုသို့လိုခြင်းလို့လားကုသို့လိုခြင်းလို့သွားတာဆိုပေမဲ့မယူတတ်ရင်အာကုသို့ယူတတ်မှကုသို့မယူတတ်ရင်ဘာပါလိယူတတ်မှဘာပါလိဒါဒုပရိသတ်များလည်းအမြဲတမ်းသတိထားရမယ့်အချက်ပါပဲလောကကြီးကလေဥစဉ်တို့နဲ့ဒုသူတော်ကောင်းများကိုနိုင်မလစ်စက္ကန့်မလစ်တရားရှိမရှိအမြဲတမ်းစစ်နေတရားမရှိတဲ့ပုဂ္ဂိုလ်များကတော့အချိန်တိုင်းအချိန်တိုင်းနိုင်မလဲစက္ကန့်မလဲအာကုသူတွေပဲဖြစ်ကြတာများတရားရှိတဲ့ပုဂ္ဂိုလ်များကြတော့ဘယ်နေရာမှာနေနေဘာပဲလုပ်နေနေအချိန်တိုင်းအချိန်တိုင်းဟာကုသူတွေပဲဖြစ်ကြတာများလေဦးဇင်းတို့မျက်စိလေးနဲ့ကြည့်လိုက်ယောက်ျားလေးကိုပဲကြည့်ကြည့်မိန်းကလေးကိုပဲကြည့်ကြည့်မကြည့်တတ်ရင်အာကုသူဖြစ်တယ်ကြည့်တတ်ရင်ကုသူနားလေးနဲ့အသံနားထောင်နှာခေါင်းလေးနဲ့အနံ့ယူပါးစပ်လေးနဲ့တစ်ခုခုစားခန္ဓာကိုယ်လေးနဲ့တစ်ခုခုသွားထိမထိကြရင်ပါပါလေအာဟုထိကြရင်ပါပါလေအဲ့ဒါကိုဒုပရိသတ်များအနှစ်ချုပ်မှတ်ပါဓမ္မစာမုပ္ပဲဒါစာမုပ္ပဲတချို့အပြင်မှာလေးဆယ်တန်းစာမုပ္ပဲတက္ကသိုလ်စာမုပ္ပဲဘာညာစာမုပ္ပဲအဲ့ဒါကိုဟုတ်လာပြီတကားကားထင်ပြီးတော့အဲ့ဒါကြီးတွေနဲ့အချင်းကုန်တော့ပြေးသွားကြတယ်တကယ်လူဖြစ်ရှုံးပါလေတကယ်တော့အဲ့ဒီစာမုပ္ပဲတွေကပါပါလေးတွေပဲရှိသေးတယ်ဒီစာမုပ္ပဲတွေထက်ပို့ပြီးတော့အရေးကြီးတဲ့စာမုပ္ပဲရဓမ္မစာမုပ္ပဲပါစာမုပ္ပဲဥဒ္ဓနုနိုင်ရှင်ပြမယ်လောကစာမုပ္ပဲတွေဟာဖြည့်ခြင်းလဲရတယ်မဖြည့်ခြင်းလဲအပိန်မကြဘူးဓမ္မစာမုပ္ပဲကြတော့မဖြည့်ခြင်းလို့မရဘူးဘဝမဆုံးသေးတဲ့ပုဂ္ဂိုလ်အားလုံးယဟနာမဖြစ်သေးတဲ့ပုဂ္ဂိုလ်အားလုံးပရိနိဗ္ဗာန်မဆံရသေးတဲ့ပုဂ္ဂိုလ်အားလုံးမဖြစ်မနေရဖြစ်ဖို့ဖြစ်ရတယ်တရားလားဖြည့်တတ်အောင်ဖြည့်ကြမဖြည့်တတ်ရင်အပိန်လေးပါးဆောင်တွေးချတယ်နောက်တော့ကလောကစာမုပ္ပဲတွေကတလတခါသုံးလတခါတစ်နှစ်တခါအကြာကြီးနေမှာတခါဖြစ်ရဓမ္မစာမုပ္ပဲကြတော့နိုင်မလစ်စက္ကန့်မလစ်အချိန်တိုင်းချိန်တိုင်းဖြစ်နေရပါဒါဆိုဒုပရိသတ်များအတိညာဉ်ပွင့်သွားပြီလောကမှာရှိသမျှစာမုပ္ပဲအားလုံးထဲမှာဘယ်စာမုပ္ပဲကအရေးကြီးဘယ်စာမုပ္ပဲကအနှစ်သာရဒါကိုဦးဇင်းတို့ရှေးပညာရှိတွေကလည်းအတိပေးခဲ့တယ်လीမကြည့်တတ်ရင်တဏှာကြည့်တတ်ရင်ဘာဝနာပြောကြည့်ပါမကြည့်တတ်ရင်ပါပါလေကြည်တတ်မှပါပါလေတခါတော့ကဥစဉ်လေးတပါတော်ထဲမှာတပါတဲ့တရားထုတ်အဲ့ဒီအချိန်မှာဘေးနားကရွာကမိန်းကလေးတယောက်ကလေလူကြီးတွေနဲ့စိတ်ဆိုးပြီးတော့တော်ထဲကိုထွက်ပြေးလာတာတော်ထဲမှာဥစဉ်လေးကလည်းတပါတယ်မိန်းကလေးကလည်းတယောက်ထဲဘယ်နှစ်ဦးနှစ်ဦးလေးသွားဆုံးကြပြီဥစဉ်လေးကဒီဘက်ကလမ်းလျှောက်လာတယ်မင်းကလေးကဒီဘက်ကလမ်းလျှောက်လာတယ်နှစ်ဦးချင်းသွားဆုံးတဦးနဲ့တဦးကြည့်ကြအကြည့်ချင်းဆုံးကြတာပေါ့အကြည့်ချင်းဆုံးတော့ဘာဖြစ်တယ်ဟုတ်ပါရဲ့ရှင်ခုံအဲ့တော့တချို့ကလေရင်ခုံနာကိုဂုံယူသေးတယ်ရင်ခုံနာချစ်လားရင်ခုံနာသေးရှင်လို့လို့မှတ်ပါဘာဖြစ်လို့လဲဆိုတော့ရင်ခုံတော့နှလုံးသွေးရသူများနဲ့ပူခုံရတယ်အဲ့တော့သေဖို့မြန်မြန်ပူနီးတယ်မှန်အဲ့ဒါလေးမင်းကလေးကဦးစင်းလေးကိုတွေ့လဲတွေ့တော့ဦးစင်းလေးကခက်ချိုးချိုးလေးဆိုသဘောကျတယ်အဲ့ဒါမိန်းကလေးကတွေးတယ်အိမ်မားတဲ့လူကြီးတွေနဲ့နေရတာစိတ်ညစ်စရာကြီးတော်ပြီးအိမ်မပြန်တော့ဘူးတော်တယ်မှာပဲဦးစင်းလေးနဲ့ပဲနှစ်ဦးလေးပျော်ပျော်ပါပါနေတော့တယ်မိန်းကလေးလျှောက်ချင်နေလားအဲ့ဒါနဲ့မိန်းကလေးကဦးစင်းလေးကိုဘာလုပ်လဲဆိုတော့အထာပေးပါလေဘာပေးအထာပေးတော့မိန်းကလေးကပြုံးကြတာပေါ့အမအရေးကြီးလာပြီနော်မကြည့်တတ်ရင်ဘာဖြစ်မှာကြည့်တတ်တော့ဘာဖြစ်မှာအမတော်တဲ့မှာဦးဇင်းလေးကိုဆောင်းမဲ့စစ်ခံနေရတယ်။အဲ့ချိန်မှာဦးဇင်းလေးကကြိတ်ချ။အဲမိန်းကလေးကပြုံးပြလိုက်တော့သွားလေးပေါ်မလာဘူးလား။အမဦးဇင်းကကြိတ်ချတာသွားကြီးပဲ။ဟောသွားကြီးဆိုတော့အယိုးကြီးပဲ။ဟုတ်လိုက်တာ။ဒီမိန်းကလေးအပေါ်မှာအဝယ်စားလေးနဲ့ခြေသထားလို့လှတယ်ထင်နေရ။တကယ်တော့အရေးလေးနဲ့ဖုံးထားလို့လှတယ်ထင်နေရ။ဒီအရေးကုန်ဟိုတာဆွဲဆုပ်လိုက်ရင်အထဲထဲမှာသွေးတွေသားတယ်ဘယ်လောက်များယုံစရာကောင်းမလဲ။ဒါကအဲ့ဒီအသားကိုပါထပ်ပြီးတော့ဖယ်ထုတ်လိုက်ရင်တဲ့အထဲထဲမှာအယိုးစုကြီးပဲရှိတော့တာ
ဒီယောဇုရလည်းနှစ်ပေါင်း100ပြည့်မှာပဲတည်ကြည်ပြစီရမှာဆိုတော့အယုအနိစ္စအယုဒုက္ခအယုအနတ္တဘွားကြည့်ပါနောက်တစ်ခေါက်ပွားကြည့်ပါ။ယောတိသာယောတုခာယောတနတာ။ဥစဉ်လေးကအဲ့ဒီလိုပွားရင်ပွားရင်လည်းလမ်းလျှောက်သွားတာ။တရားထူးရသွားတယ်။ဘာရလဲ။မကြည်တရင်ဘာဖြစ်မှာ။ကြည်တတော့ဘာဖြစ်မှာ။ကဲဓမ္မစံဘုဘေဖြေတတ်ဖို့အရေးမကြီးဘူးလား။ဒီဓမ္မစံဘုဘေကဥစဉ်လေးသာစစ်တာလားဒုသရောကောင်းမြောက်မစစ်ဘူးလား။အမတနည်းတခါစစ်တာကအချိန်တိုင်းချိန်တိုင်းစစ်နေတယ်။အောင်နာနဲ့ကြာတာဘယ်ဟာပုံများ။အမအောင်ဖြစ်တဲ့ခုလူတယ်နော်။ကြာပါများအပေသေးပါဆောင်ထူးကြတတ်တယ်။အမဒုပရိသတ်တယ်မကပါဘူး။ဦးဇင်းတို့လည်းနေ့စဉ်နေ့တိုင်းအချိန်တိုင်းဖြေနေရတာ။အမဦးဇင်းတို့ဖြေခဲ့သည်များဓမ္မဆံမှုပွဲတွေရလီ။အမတခုလောက်တော့အတွေ့အကြုံလေးပြန်ပြောဦးမယ်။ဘယ်နှစ်နှစ်သားကဥစ္စာပြောမလဲဆိုတော့19နှစ်သား။ဘယ်နှစ်နှစ်သား19နှစ်သားဆိုတာကိုရင်ဘဝရဲ့နောက်ဆုံးချိန်မကြခင်မှာဦးဇင်းတို့ကရမ်းခံပြီးတော့ရမ်းဘဝရောက်သာသနာပြုတော့အဲ့ဒါနောက်ဆုံးချိန်ဆိုတော့ဆံမှုဝဲတွေစစ်တာမတအားချင်းနေဒီဘက်ကလောကဆံမှုဝဲရလဲဦးဇင်းတို့အခုအလင်္ကာရဆိုတဲ့တာမဏေကျော်ဆံမှုဝဲရဲ့နောက်ဆုံးဖိုင်နေအဲ့ဒီနေ့မှာအဲ့ဒီဆံမှုဝဲကိုအောင်ဖြေနိုင်ရင်ဖြေမဖြေနိုင်ရင်တဘောလုံးအဲ့ဘဝကိုမရတော့ဘူးရမ်းဘဝရောက်ရင်မဖြေရဘူးဒီဘက်ကလောကဆံမှုဝဲတွေကခက်တယ်လို့အောင်မဒီဘက်ကဓမ္မဆံမှုဝဲကလည်းမတအားခက်တယ်ဗျာဦးဇင်းကြတော့ဘဒုကစစ်လဲဆိုတော့မင်းမချော်လေးရသူကစအမေလေးကတော့ချော်ချော်လေးရအောင်မချော်လေးကြတဲ့မျက်လုံးလေးရပါအောင်တအားလှအောင်မတချို့အဲ့ဒါမျက်လုံးလှတာကိုတင်စားသေးတယ်ဒီပါလေသမီးမျက်လုံးပါမျက်လုံးညာမျက်လုံးအဲ့ဒီလိုတင်စားကြဒီမိန်းကလေးကလည်းမျက်လုံးမတအားလှဟိုမျက်လုံးညွှန်းလေးနဲ့သူကဟိုမျက်လုံးလှပိုင်ရှင်လေးပေါ့နော်အဲ့ဒါနဲ့ဦးဇင်းတို့သွားပြီးတော့နှစ်ဦးနဲ့စုံကြပြီတဦးနဲ့တဦးအပြုံးကိုစီနဲ့တစိမ့်စိမ့်ချီချာကြည်ချင်းဆုံးရခဲ့ကြည်ချင်းဆုံးတော့ဘာဖြစ်တယ်ရဟုတ်တယ်ခုံနာပါ19နှစ်သားကိုရင်လေးနဲ့ရှိသေးတာဒီတကယ်အရွယ်ကောင်ခုံနာပေါ့အဲ့ဒါခုံတဲ့ခုံအောင်ဦးဇင်းတို့ကငငယ်လေးတွေကအဆက်ကမတားကြီးဆိုတော့အော်ဆက်တော့ခေါင်းလေးငုံတော့ဒါပေမဲ့မနေနဲ့တခေါက်ပြန်မော့ကြည့်တယ်အတော်လည်းအပြုံးလေးနဲ့ကြည့်တော့တခါခုံမြင်ဟောအဲ့ဒါတခါငုံသွားတခါမော့ကြည့်တခါခုံတခါမော့ကြည့်တခါခုံ၅ခါလောက်စတိုက်ခုံအဲ့ဒီလိုခုံလဲခုံတော့ဦးဇင်းတို့လည်းလန့်သွားတယ်ကုကူမနေပြန်ပြီးတော့ဗရိတ်အုပ်ပြီးတော့တတိပေးရရှင်ခုံနာဟာသိခြင်းလို့ဟုတ်တယ်လေဦးဇင်းတို့ကသာသနာပြုခြင်းလားဒါလေးနဲ့သွားရှင်ခုံနဲ့ကဲလူဝင်လဲအိမ်တော်ကြသာသမီတွေကြသာသနာပြုနိုင်ပါအောင်လားလူဘောအောင်မရဘူးလားရတယ်တိတိလေးရတာလေဦးဇင်းတို့မဟုတ်ဘူးနိုင်ငံနဲ့အဝမ်းအမျိုးသားသာသနာအတွက်အကြီးကြီးမားမားလုပ်ခြင်းလားအားဟာပါရလုပ်ခြင်းတနေ့ဦးဇင်းတို့ရွေးချယ်ရတော့မယ်ဒီရွေးချယ်ဖို့ကမတားအရေးကြီးနေပြီနိုင်နဲ့စကန့်နဲ့အရေးကြီးနေကဲဒုပရိသတ်များဝိုင်းပြီးတော့ရွေးပြေးသမှာကဲမိန်းကလေးနဲ့သာသနာရှင်နဲ့ဘယ်ဟာရွေးဖို့ပေါ့သာသနာရှင်ပါဗျာကိုတယောက်တည်းစိန်ခံဖို့နဲ့အများချမ်းသာဖို့နဲ့ဘယ်ဟာရွေးဖို့ကောင်းသာသနာရှင်ပါအမကိုချင်းမဆောင်တယ်ဟုတ်တယ်မလားအရေးကြီးလာပြီလေအဲ့ချိန်မှမလားအဲ့ဒါနဲ့ဦးဇင်းတို့လည်းအမျိုးသားသာသနာကိုကြည်ပြီးတော့နောက်ဆုံးတော့နှလုံးသားတဲ့အောင်အောင်တို့ကအူစားပေးရတယ်အနေစင်သားစဉ်းစားပြီးတော့နောက်ဆုံးကိုယ့်ရဲ့နှလုံးသားစတိရတော့လားပေါ့ဟိုငါနှလုံးသားဒီမိန်းကလေးတယောက်ထဲပေးလို့မဖြစ်တော့အများအတွက်ပဲစတိရတော့မယ်ဒါကြောင့်မိန်းကလေးရေဒီဘဝတော့အချိန်ကန်ခေခြင်းခေပါစေအနေကျန်အောင်ပဲလုပ်တော့မယ်သူတို့ထွက်ပြေးလာတာဗျအော်မအဲ့ဒီသူထွက်ပြေးလာလို့ဒီလိုပလင်မော်ရောက်တာအကျော်ဟာဦးစင်းငယ်ငယ်လေးဘယ်လိုလုပ်ပလင်မော်တက်အဲ့ဒီလိုဓမ္မဆံဘုရားများဆိုအောင်ဖြေရတာကဲလွယ်ရဲ့လာတာနာပြုတာမလွယ်ဘူးအဲ့ဒီလိုအခက်ခဲပေါင်းများစွာတွေကတာနာပြုရတာအဲ့ဒါဦးစင်းတို့ကလေအများအတွက်စတိပြုအဲ့လိုထွက်ပြေးလာတော့မိန်းကလေးကစိတ်ကောက်တာပေါ့နော်ဒီကိုရင်အသေးနှလုံးမရှိဘူးလူသစ်တုံးကြီးအောင်ရှိတော့ရှိတာပါဒါနဲ့တော့ခတ်တာအဲ့ဒါလေဦးစင်းအခုနောက်ပိုင်းသတိရလို့လိုက်ရှာတာမတွေ့တော့မတူရတူလို့ရတယ်တိရာတိခေါ်လာမှာတရားနာခိုင်းမလို့ပါမကြည်တတ်ရင်ဘာဖြစ်မှာကြည်တတ်တော့ဘာဖြစ်မှာခဲ့ဓမ္မဆံဘုရားဖြည့်တတ်ဖို့အရင်မကြည့်ဘူးလားထို့တူပဲတဲ့ဟိုဘိက္ခုနီမလေးလည်းဖះရောက်တော့သူ့ဆံဘုရားအစ်ခံ
သူကြတော့ဘာကစစ်လဲဆိုတော့တူကြီးကစစ်တာဘာကစစ်လူတယောက်ကဖျားပြင်းနာမှာတရေထွေးသွားကဲတတွေးတွေးတယ်ဆိုတော့သူတန်ရှင်းလှုပ်လိုက်ရင်ကုသမရနိုင်ဘူးလားယူတတ်ရင်ကုသဒါမှမဟုတ်ဘယ်ကုသမှလည်းမယူတတ်ချာသူကတော့စေတနာနဲ့လို့တင်ပြီးတော့ပြောလိုက်တာဝေဒနာပါသွားတယ်သူကလည်းမသိလိုက်ပြောချာပဲကျုံမကဖျားပေါ်မှာလာပြီးတော့တတွေးထွေးသွားတယ်မသိဘူးကဲသူကတတွေးထွေးသွားတဲ့ပုံကိုဘာနဲ့နိုင်ဝဇီဘေဒရှားပါလေရောနောက်ဘက်ရောက်တော့သူ့ဘရိုင်ချုံမဖြစ်သွားတာဒုပရိသတ်ကတော့ထင်မဲဒါတန်မှန်ဘိက္ခုနီမာလေးမလို့ခံရတာမဟုတ်ဘူးအဲ့ဒီချုံမလေးကအဲ့ဒီဘောမှာပဲဘိက္ခုနီမာဝင်ပြီးတော့တရားထုတ်လိုက်တာရဟန္တာမကြီးတော့ဖြစ်သွားတယ်တန်မှန်အမျိုးသမီးလားဘုန်းရှင်ကန်ရှင်လားဒီဘုန်းရှင်ကန်ရှင်အမျိုးသမီးတော်မှာချုံမဘောကရောက်ရတယ်ဆိုတာတခြားကြောင့်လားစကားချမ်းတဲ့ဒါကြောင့်ဥစဉ်တို့မေတ္တာစေတနာနဲ့မှားနေတာယနေ့ချင်တဲ့စကားချမ်းချမ်းတဲ့နဲ့မပြောချနဲ့တန်တဲ့နဲ့ချူချူသာသာလေးပြောချနှုတ်ချူရှူတယ်ဗျနှုတ်ကောင်းရင်ပြီးတော်ဆိုးနိုင်တယ်ခေါင်းဆောင်တော်ဖြစ်နိုင်တယ်လို့မှတ်ပါနောက်နံပါတ်4မပြောထိုက်တဲ့စကားကတန်ဖတ်ပလာဖတ်ပြောကြည့်ညမာလို့ပြောမယ်ပိန်ဖြင်းတဲ့စကားဘာစကားစဘာပိန်စဘာဖြင်းလေးကဘာအတုံးမှမကြတယ်လို့တချို့စကားတွေကတဏှာကြီးပြောလို့မှအရင်မရအဖတ်မရစကားပိန်စကားဖြင်းတယ်ဘာအကျိုးမှမရှိဘူးအကျိုးမရှိုံနဲ့မကဘူးတဲ့သူတို့ဘာရဲ့တန်ဖိုးရှိတဲ့အချိန်ဒီမှာကိုအလိုက်မသိသွားပြောနေတော့သူများအလုံးမပြတ်ဘူးလားသူများချင်းနေတော့သွားခိုးရရောက်သေးတယ်အချိန်တခိုးကြီးအဲ့ဒီလိုမိမိသူတို့ဘာနှစ်ဦးသားအကျိုးမရှိတဲ့တခိုးဖြစ်ကြောင်ဒီလိုအကျိုးမရှိတဲ့စကားမျိုးမပြောရဘူးဦးတို့ငငယ်လေးတော့ဟာစောက်လေးတော့ဖတ်ရစောက်ထဲမှာရေးထားတာကမြန်မာနိုင်ငံကိုဟိုးထိတ်သီးထိတယောက်လာအဲ့ဒါဆရာကြီးချစ်ဆောင်ဝင်နဲ့တွေ့တော့ဆရာကြီးကမေးတယ်ငါတို့မြန်မာနိုင်ငံနဲ့ဘယ်တော့ကြီးပွားချမ်းသာမလဲဂျပန်တတိယပြန်ပြောတယ်ဆရာတို့မြန်မာနိုင်ငံမှာခစ်လူငယ်လေးတွေလပိတ်ဆိုင်မှာထိုင်းပြီးတော့အကျိုးမရှိတဲ့စကားတွေပြောအချိန်ဖြုံးနေတယ်ကမကြီးပွားပါဘူးကဲပြောချရင်နာစရာမကောင်းလားဒုပတိသက်နာမနာမသိဘူးဦးဇင်းတို့တော့တခါလဲနာသွားတယ်အလိမ်မာဘယ်မှာရှိစောင်းထဲမှာနေရှိုံနေမှာကဘူးနှလုံးသားရဲ့ဗိုက်ကြီးအောင်ထဲဖို့လိုတယ်ဦးဇင်းတို့စာဖတ်ပြီးကြတယ်တခါလဲဆုံးဖြတ်တယ်ဒါငါတို့မြန်မာနိုင်ငံအတွက်သင်္ကန်းသာယူခွဲ့ဒါကြောင့်ငါယနေ့ချင်းအနေနဲ့စပြီးတော့အလကားသက်သက်အကျိုးမရှိတဲ့ဇာတ်တွေအချိန်ကုန်ခံပြီးတော့မပြောတော့ဘူးဘုရားတို့အဲ့ဒီနေရာနေစပြီးတော့ကျင့်လာတယ်အဲ့ဒီနေရာနေစဇာတ်ပြောနေသွားတော့တချို့ကဓမ္မပါဠိဆရာတို့ဇာတ်ပြောနေတယ်တရားဟောတူတယ်အဲ့လိုပြောတယ်နေရတူတာမဟုတ်ဘူးဘုရားတို့အကျိုးမရှိတာတွေနဲ့အချိန်ကုန်မခံချင်လို့ပါအကျိုးရှိတာတော့ပဲလူရင်းရွေးထုတ်ပြီးတော့ဘုရားတို့တနာ ਈ ကန့်ငါတော့ပြန်ပြောတတ်ပါလေနောက်တစ်ခါခေလူငယ်လေးတွေလပိတ်ဆိုင်မှာထိုင်းပြီးတော့အလကားသက်သက်အကျိုးမရှိတဲ့ဇာတ်တွေထိုင်ပြောနေကြလို့မြန်မာနိုင်ငံကြီးတိုးတက်မှုနှိမ့်ရတယ်။ဒါကြောင့်ငါယနေ့ကျန်နေစားအကြောင်းမရှိပဲနဲ့လပိတ်ကမထိုင်တော့ဘူးဆိုပြီးတော့ဦးဇင်းတို့ထိမ့်သိမ့်လာတာလေ။ယနေ့အချိန်ကြီးလပိတ်မတော့တတ်ဘူးဗျာ။ဒါကြောင့်ဒုပရိသတ်များဦးဇင်းတို့ကိုစွန့်ကပ်ဖို့ကြုံလာပြီးဆိုရင်လပိတ်မကတ်ချနဲ့။ယင်နာလို့မတော့ဘူးလို့မှတ်ပါ။မပြောထိုင်တဲ့ဇာတ်ဗဏ္ဏမျိုးကိုပါဠိလိုယင်ပြောနံပါတ်1မုသာဝါဒနံပါတ်2ဘိဒုနာဝါစာနံပါတ်3သရုဒဝါစာနံပါတ်4တန်ဖပလပမြန်မာလိုပြောမယ်နံပါတ်1မားတဲ့ဇာကနံပါတ်2ခုံတိုက်ဇာကနံပါတ်3ကြမ်းတမ်းတဲ့ဇာကနံပါတ်4ဘဏမျိုးရှောင်ကြပါတို့တို့ကောင်းများအပေလေးပါဆောက်ထိုးချတတ်လို့ပြောနေတာပါဒသမတို့ဘာတို့ကြောင့်လူမီတရားချစ်ခင်စိတ်ကောင်းဝင်ကြဘာကုန်တော်တင်တော်ဇင်ပြိဒတ်အပေါင်းတို့ကောင်းတို့ဒီဝိရမထအပေကြစေတတ်တဲ့ဤစကားစိုးလေးမျိုးတို့မလည်းကောင်းစွာမတွေ့ရှောင်ရှားတော်မူနိုင်ကြလေကုန်ရသတည်ပညာရှိများတာမြစ်ထားတဲ့စကားဘယ်နှမျိုးဘုရားတာမြစ်ထားတဲ့စကားလည်းဘယ်နှမျိုးဒါဆိုရှင်များတပည့်တို့မပြောရမယ့်စကားစိုးတွေသိသွားပြီမင်္ဂလာရှိအောင်ကောင်းကျိုးရအောင်ဘယ်လိုစကားမျိုးပြောရမလဲအမဘုရားတရားတွေကနီးယူတဲ့တူတော်ခီးရောက်လေခုနမြတ်စွာဘုရားကမပြောရမှာဘယ်နှမျိုးသူရဲ့စန့်ကျင်မဲ့ကောင်းတဲ့စကားတွေကပြောရမယ့်စကားတွေပဲပေါ့နံပါတ်1မှားတဲ့စကားမပြောနဲ့ဆိုတော့ဒီကမှန်မှန်ကန်ကန်ပြောဂုဏ်တိုင်းတဲ့စကားမပြောနဲ့ဆိုတော့ကောင်းကောင်းမောင်မောင်ပြောကြမ်းတဲ့စကားမပြောနဲ့ဆိုတော့ချွတ်ချွတ်တန်တန်ပြောပိန်ပြင်းတဲ့ကောင်းကျိုးရှိတဲ့စကားမပြောနဲ့ဆိုတော့ကောင်းကျိုးရှိအောင်ပြောဘယ်နှမျိုးပြောမမှန်ကန်ကန်ပြောကောင်းကောင်းမွန်မွန်ပြောချိုးချိုးသားသားပြောကောင်းကျိုးရှိအောင်ပြောပြောကြည့်ပါမမှန်ကန်ကန်ပြောကောင်းကောင်းမွန်မွန်ပြောချိုးချိုးသားသားပြောကောင်းကျိုးရှိအောင်ဘယ်နှမျိုးပြောမင်္ဂလာရှိတဲ့စကားဘယ်နှမျိုးမင်္ဂလာပါ
ဥဒ္ဓနုလေအဲ့ဒီမှန်လဲမှန်တယ်ကောင်းလဲကောင်းတယ်ချိုလဲချိုတာလဲကောင်းချိုလဲရှိတယ်စကားမျိုး၄မျိုးလုံးပါတယ်အနှစ်ချုပ်စကားကိုဥဒ္ဓနုလက်တွေ့မင်္ဂလာရှိအောင်ကောင်းချိုရအောင်ပြောချစို့ပြောချစို့ဆိုတော့ဒုပရိသတ်များပို့ပြီးတော့မင်္ဂလာရှိကောင်းချိုရအောင်ရှိဥစွာခွဲခြားမှတ်ထားရမှာကစကားကြီး၃ခုရှိတယ်စကားကြီးဘယ်နှခေါင်းနံပါတ်၁ကအဝေးစကားနံပါတ်၂ကအလဲစကားနံပါတ်3ကအနီးစကားစကားကြီးဘယ်နှခွန်းနံပါတ်1အနီးစကားနံပါတ်2အနီးစကားနံပါတ်3အနီးစကားအဲ့ဒီတဲ့ကနံပါတ်1အဝေးစကားဆိုတာဥစဉ်တို့လေရန်ကုန်နဲ့မန္တလေးဆိုမဝေးဘူးလားမန္တလေးတဲ့နိုင်ငံသားဆိုပုံမဝေးဘူးလားနိုင်ငံသားတဲ့သေပြီးနောက်ဟိုဘက်ဘဝရောက်ဘဝချမ်းသွားရင်ပုံမဝေးဘူးလားဒါကြောင့်လေတချို့အသိမဟုတ်ကြီးညံဦးအောင်ကြိုတိကုသကောင်းမှုလုံမသွားပဲနဲ့သေပြီးနောက်မှာဟုတ်ပဲဘဝရောက်မှာပိတ်တာဖြစ်မှာသစီသရေဖြစ်မှာကိုသားသမီးကိုဆွေမျိုးကိုငါ့အတွက်ကုသိုလ်ကောင်းမှုလုပ်ပေးပါအမြတ်ဝေပေးပါလို့ပြန်မှားရတဲ့စကားမျိုးပါအဝေးစကားဟာစကားဦးဇင်းတို့ဒကမာကြီးတယောက်အကြောင်းပြောမယ်နော်သူများအတင်းတုတ်တယ်လို့တော့မထင်နဲ့သင်္ကန်းစာယူသေးခြင်းလို့ပါအဲ့ဒီဒကမာကြီးကရောင်းမပါးပါလောကမှာလူနှစ်မျိုးရှိတယ်ရှားလိုလူနဲ့ရောင်းမလိုလူလူပဲနဲ့ရောရှားလေးဇွန်လေးနဲ့ဟင်းလေးကိုခတ်ရှားလေးပေါ်တင်ပေါ်လာငန်လာခါလာဆက်လာဒီရှားလေးကမသိဘူးလားထို့သူပဲတချို့ဟာဟိုမှာသီရာရက်ကွက်မှာတရားဝဲလုပ်နေတဲ့ငါတို့တရားနာသွားမယ်တရားလာနာရောနာတော့သူတို့အသိသွားပြီအိုးဒီစကားတွေကဒုက္ခရောက်တဲ့ဒီပညာရှိတွေတားထားဒီစကားတွေကလည်းဖယားမကြိုက်ဘူးအပေချတယ်ဟောမှာဒီစကားတွေကြတော့မင်္ဂလာရှိတယ်ကောင်းကျိုးရတယ်ဒီလိုခွဲခြားသိသွားတဲ့လူတွေမရှိဘူးလားပါလူတွေလေရှားလူကဲရောင်းမတွေကဟင်းနေခဏခဏမွေနေသူဟင်းရဲ့အရာသာသိလားထို့သူပဲတဲ့တချို့ဟာဟိုမှာတီတာရက်ွက်မှာတရားပွဲလုပ်နေတယ်ငါတို့တရားနာသွားမလို့ညီတို့လိုက်အောင်မလားညီတို့ပဲအားရှိသွားပါ ਈ ငါတို့တော့အိမ်မှာအလုပ်တွေကိုရှုံးမရှိဘူးလားကဲဒုပရိသတ်များသိသွားတဲ့မသားတွေကအလုပ်ရှင်းမှသိတာလားရှုပ်တဲ့ကြားတွေကဟုတ်လိုက်လေချင်းဦးဇင်းတို့နဲ့တို့တော့ခမအဲ့ဒီအလုံးရှုပ်တဲ့ကြားတွေကလည်းသိမယ်လို့မှတ်ပါ။အဲကြောင့်အလုံးရှုပ်တာကိုရှင်းနေတီထိုင်ဆောင်မနေနဲ့။သိမင်းယမမင်းငရဲမင်းကလက်ဦးသွားလိုက်မယ်။အဲကြောင့်အလုံးတွေဘလောက်ရှုပ်ရှုပ်ဘုံဆိုင်တို့တွေဘလောက်ရှုပ်ရှုပ်ကိုပိုင်အလုံးကိုရွေးထုတ်ပြီးတော့ခက်မြက်မြက်ခက်တုတ်တုတ်လုပ်ဖို့အရင်မကြည့်ဘူး။အသိမဟုတ်ခင်ဘာဥအောင်တော့။ညံဥအောင်တော့ကဒါကြောင့်လေသူများတွေတရားဝဲလုံနေလို့မှတချို့တရားနာရအောင်မှမသိဖုံးကြောင်းနဲ့ညီးလို့မှဥပုပ်ဆောင်ရအောင်မှမသိတဲ့လူတွေမှတ်ပါရောင်းမလို့ဘာလို့လူပဲနှမျိုးနံပါတ်1နံပါတ်2ရောင်းမလို့အမဥစဉ်အခုပြောမဲ့တက္ကမကြီးကလည်းရောင်းမကြီးတွားဘာဖြစ်လို့ရောင်းမကြီးလို့သူ့ဥစဉ်လုံးသတ်မှတ်တာလဲဆိုတော့လေအဲ့ရွာလေးတရွာရှိတယ်ဒီရွာလေးမှာဒီတက္ကမကြီးရဲ့အိမ်ဟာဘုန်းကြီးကျောင်းနဲ့အနီးဆုံးညာကဲဘုန်းကြီးကျောင်းနဲ့အနီးဆုံးဆိုတော့ဥပုပ်ဆောင်ဖို့တရားနာဖို့ကပိုအဆင်မပြေဘူးလားဒါတော့ပြိဿရဲ့အတွေးပဲ तू ကတော့အဲ့လိုမဟုတ်ဘူးတို့ပြည်သက်လို့တကားမလဲတရားမနာအောင်တကားမလဲပုံချောင်းတော့ဥပုပ်မဆောင်ဘူးဒီရောင်းမှတည်သွားတာကဲအထက်တက်မလားအောက်ဆင်းမလားအောက်ဆင်းပါဆင်းတော့ပိတ်တာမှတော့ဖြစ်တာတာမလူတွေကမသိဘူးနောက်ပိုင်းသူကိုယ်တိုင်ပြန်ပြောမှသိကြတာဖြစ်ပေါ်မှဒီလိုသူကသာအတုံးမကြပေမဲ့သူကသမီးချောချောလေးတွေမွေးထားခဲ့တာသမီးချောချောလေးတွေကတချို့ယောက်ျားကောင်းလေးတွေရတော့ပြီးခဲ့တဲ့ຫນွေကသူ့သမီးနဲ့သူ့သမီးနဲ့ရွာလုံးချုပ်အလူဝဲကြီးလုပ်တယ်။သိန်းတရာဝန်ကျင်ကအကုန်ကြခံတယ်။ဒီခေတ်လူငယ်လေးတွေတော်လာပြီ။အဲ့ဒါလေးသူတို့ရွာလုံးချုပ်အလူဝဲကြီးလုပ်မယ်ဆိုတော့ဦးဇင်းတို့စီလာပြီးတော့နေอยู่။ဆရာတော်တပြည့်လို့ရွာလုံးချုပ်အလူဝဲကြီးလုပ်ချင်လို့ပါ။သူတို့အနောက်ကပြောတဲ့စကလုံးလေးတစ်လုံးဦးဇင်းတို့တာလူခေါ်တယ်။ဖယားအလူချ။ဘဒုအလူချ။သူတို့ကဘာဖြစ်လို့အဲ့ဒီလိုထုတ်ပြောတာလဲဆိုတော့သူတို့ရဲ့အရှိမလှူခဲ့တဲ့မြတ်အလှူရှင်နဲ့အကုန်လုံးအများလူကြီးပဲလုပ်ခဲ့ကြတာအများကြီးပဲဦးစားပေးခဲ့ကြတာစိုင်းတွေထည့်တယ်ဇက်တွေထည့်တယ်ပျော်ဝဲရှင်ဝဲတွေထည့်တယ်အဲ့ဒါလေငမူးတွေတောက်ဖို့ဆိုအဲ့ဒီကိုအိုးဝေးတွေနဲ့တည့်ပေးထားတယ်ကုသူတပေးတည့်တယ်ပါတော့ဒီလိုအများကြီးသာဦးစားပေးလို့ခရားကြိုက်မဟုတ်ဘူးဆိုရင်လေသိန်းတရာမကလို့သိန်းတထောင်လောက်အကုန်ကြခံပါသည်ညောင်ပင်ကြီးတော့လူပင်မယ်ဘလောက်လေးရသူတို့အဲ့လိုမဟုတ်ဘူးသူတို့ရဲ့အလူကိုညောင်စီလေးတော့လူပြီးတော့ညောင်ပင်ကြီးတော့ရချင်တာအဲ့ဒါနဲ့တပည့်တော်ရဲ့အလူမှားတဲ့ကုသိုလ်တွေပဲငရေတပိတ်တာကိစ္စတွေမထည့်ဘူး
ngamuri le la la malala tapiu lo ejam tak ku tapiu lo ye lu bae pou pi lo kaung ju mya taya alu the chin ne ba alu the chin mitta chin sia ro tanya pin le ba ya ba le so tu tanya pin le sia ro tanya ho pe ba ya ba ba nai nya a ra li tu ro yu wa na taw wai ma a ri lo taya bwe ne alu lou da da tu ro prathama song chein so ta kha ma lu ya ma twei bu lo wai ka ye cha da ပွားပြီးတဲ့ဒီကောင်းလေးအလူတော့ပွဲမစီတော့ဘူးဝိုင်းကဲကြဒီလိုအချိန်မျိုးမှာလူနှစ်မျိုးကွဲသွားလိမ့်မယ်တို့ပြိတ္တာများမှန်တွေ့ဘူးမယ်နော်အဲ့ဒီမှန်လေးတွေပိတ်ကန်လိုက်မှန်ပါဖြစ်တော့ထိုးတူပဲတဲ့တချို့ကယင်ထဲမှာတရားတက်ခံသိမ့်မရှိတဲ့ပုံစံတွေလောကရမုံထဲတက်လိုက်ကွဲသွားလဲသွားရိုင်းလဲသွားတယ်တန်ကိုပိတ်ကန်တန်ကကွဲလာကိုချက်တော့တော့ကွဲသွားအောင်လေထိုးတူပဲတဲ့ ဂျင်းထဲမှာတရားတက်တဲ့အားကောင်းတဲ့ပုံစံတွေလောကရမုံထဲဘယ်လောက်တော့တိုင်လုံးဝပြင်မဆိုင်ဘူးဒီကလေးတွေကလည်းသူတို့ကအတန်မနည်းလို့လူသားတွေသူတို့တရားနှလုံးသားတွေရထားဘူးဘယ်သူတွေဘယ်လောက်ကလုံးဝပြင်မဆိုင်ဘူးအဲ့ဒါလေးသူတို့ရဲ့အလူပွဲမှာပရိသတ်ပေါင်းများစွာလာပြီးတော့တရားနာပါတယ်လူတွေထဲမှာကဘုပိတ္တာတွေကလာလာတယ်ဘာတွေကလာလာပရိသတ်အဲဒုပိတ္တာကြောက်မသွားနဲ့နော်အမဟိုနာတော့မှာပိတ္တာတွေရှ
နေအိမ်နေထဲမှာကျောင်းနေထဲမှာအဲ့ဒီလိုကျင်းကျကျုပ်ကျုပ်လေးတွေမှာလောက်တော့အိမ်ဆောင်တဲ့တွေကျောင်းဆောင်တဲ့တွေကာစည်းကာစည်းလို့တို့တို့တော့အခွင့်အရေးသိမရဘူးဒီလိုလမ်းကြီးနေကိုင်းနေထဲမှာခြားမှာငါတို့တို့အခွင့်အရေးဆိုအုံထားနေတယ်ဒီမှာရှိတဲ့ပရိသတ်ထက်တော့ပိုများအောင်မယ်အဲ့ဒီတရားပွဲမှာလည်းပိတ်တာလေးအများကြီးလာတရားနာတာအဲ့ဒါအခုနရောင်းမကြီးကလေပိတ်တာမကြီးကသူကိုယ်တိုင်နောက်နှက်လာကြတော့သူသမီးကိုပြန်ပြောကြသမီးတဲ့အမေသမီးတို့ရဲ့တရားအလှူပွဲမှာလာပြီးတော့ပိတ်တာရဲ့အများကြီးနဲ့အတူတူတရားလာနိုင်ရတယ်။အမေအခုမှတရားရဲ့အရာတော်နည်းနည်းသိသွား။ဘယ်လောက်သိပါ။နည်းနည်းပဲသိမှာပါသူကအရင်ဘဝရောင်းမကြီးဖြစ်ခဲ့တာဟုတ်။တရားတက်ကအာမကောင်းဘူးလေသူနှလုံးသား။ဟိုဦးသိန်းတို့နဲ့မြေတားချင်းစရာတော်တို့နဲ့ထွက်ပြေးတဲ့တရားကြီးတဲ့အိုးချမ်းပဲတဲ့ရေလောင်ရတယ်လို့အကုန်ရှန်ကြပေါ့လား။နည်းနည်းလေးပဲဝင်တယ်။ဒါပေမဲ့တရားဆိုတာနည်းနည်းလေးဆိုပေမဲ့တော့တော့အထင်မသေးနဲ့နော်။အဲ့ဒီနည်းနည်းလေးကဘဝပေါင်းများစွာဆုံးရှုံးနိုင်တယ်၊ကုညွင်နိုင်တယ်၊ကုညီပြီးသူ့အမေအခုမှတရားနာရကောင်းမှန်သိပြီတရားရဲ့အရသာသိပြီ။ဒါကြောင့်အမေထက်ပြီးတော့တရားနာခြင်းလေ။အမေကုသိုလ်တွေအမျှလိုခြင်းလေ။ဒါကြောင့်အမေကိုကုသိုလ်ကောင်းမှုလုပ်ပေးပါ။အမျှဝေပေးပါ။တော်တော်ဒုက္ခပေးတဲ့ရောင်မကြီး။ဟုတ်တယ်လေ။အသိမူးခင်ကကိုယ့်ဘက်ကကုသိုလ်ကောင်းမှုလုပ်သွားမယ်လေ။သိမှကိုသားသမီးပြန်ဒုက္ခမပေးဘူးလား။ပေးတယ်။ဟောမသိတဲ့သားသမီးတွေရရင်သွားပြီလေအပယ်လေးပါးမှခြားလည်းပက်လည်းလည်းနေမှာ။တော်သေးတယ်ဒီကလေးတွေကလိမ်မာလို့တခြားကြိုးစားလုပ်ပေးရှာပါလေဦးဇင်းတို့အထူးလမ်းပဲနေဆရာတော်အထူးကြွပေးပါဗျာဒီလိုအကြောင်းရှိဦးဇင်းတို့ကြွပြီးအဲ့ဒီရောင်မပိတ်တာကြီးသွားချုပ်ပေးခဲ့ရပါလေဒီလိုသေပြီးနောက်မှာဟိုဘက်ဘဝရောက်မှာပိတ်တာဖြစ်မှာသစီသေးရဲ့ဖြစ်မှာကို့သားသမီးကို့ဆွေမျိုးကိုငါတော့ကုသကောင်းမှုလုပ်ပေးပါအမျှဝေပေးပါလို့ပြန်မှန်ရတဲ့စကားမျိုးအဝေးစကားဘာစကားဝေးစကားနောက်နံပါတ်2ကအလေစကားအခုဦးဇင်းတို့ကတို့တော်ကောင်းများဟုပြောတယ်မိဘတွေကသားသမီးတွေကိုစုံမဆရာတွေကတပည့်တွေကိုတွန်းတင်ဒီလိုမနီးမဝေးအချိန်မှာပြောတဲ့စကားအလေစကားဘာစကားအလေစကားနောက်နံပါတ်3ကအနီးစကားဘာစကားအနီးစကားအနီးစကားဆိုလို့တို့ပရိသတ်များကိုအရေးကြီးတဲ့မိကွန်လေးတစ်ခုမေးမယ်ကဲကိုနဲ့အနီးဆုံးကဘာတူပါလဲအရေးကြီးတယ်အဲ့ဒါသိဖို့လို့တရားရဖို့မှဒါသိဖို့လို့ကိုနဲ့အနည်းဆုံးကဘာတူပါလဲကိုနဲ့အနည်းဆုံးကကိုကိုတိုင်းပဲလေကိုကိုပြန်ကြိုက်ကြည့်မနေဘူးလားမှသူတို့ကသွားကြိုက်နေမှာလက်လန်းနဲ့ဝေးနေသေးတယ်ကိုနဲ့အနည်းဆုံးကဘာတူပါလဲအဲ့ဒါကိုတချို့ကမသိတော့ရန်တုတ်တယ်ကိုနဲ့အနည်းဆုံးကကိုချစ်သူလေးပါအဲ့ဒါကိုအစိုးတော်တွေကလည်းမဟုတ်ရုံမြောက်ပေးသေးတယ်အရေးပမာမခွဲခွာအလကားရှောက်ပြောတယ်ပင်ကိုနောက်လိုက်ပါလားအမသင်းကြီးကိုလိုက်ဖို့ရင်တော့မှကျေးဇူးတင်အောင်မယ်နော်တကယ်တော့ကိုနဲ့မခွဲခွာတာကတော့လေကဲနှိကင်းမဲ့နေပူတဲ့လမ်းလျှောက်သွားကိုနောက်တကောက်ကလိုက်တာတခြားလားကိုအချိန်လားတရားရှာဘယ်မှာတွေ့ဒါကြောင့်လေဒုပရိသတ်များကိုကိုတိုင်းကိုကိုပြန်ကြည့်ပြီးတော့ကိုကိုကိုသူတော်ကောင်းဖြစ်အောင်ဆုံးမတဲ့စကားအနည်းဆုံးစကားဘာစကားစကားဘယ်နှမျိုးနံပါတ်1နံပါတ်2နံပါတ်3အဲ့ဒီစကား၃မျိုးထဲမှာဘယ်စကားအကောင်းဆုံးလို့ထင်လဲ။မှန်လိုက်လေချင်းဒါတရားနာဘူးလို့သိတာနော်။
တရားမနာဘူးတဲ့ပုံလေးမသိဘူးကဲကိုကိုတိုင်းကိုကိုသူတော်ကောင်းဖြစ်အောင်ဆုံးမထားပြီဆိုရင်ကိုသူတော်ကောင်းဖြစ်သွားရင်ဘေးနာကိုပတ်ဝန်းကျင်လည်းကောင်းသွားတာများမိဘကောင်းရင်သားသမီးကောင်းတာများတယ်ဆရာကောင်းတပည့်တွေဘာပန်ကြဟုတ်တယ်ဒါကြောင့်မလို့ကိုကိုတိုင်းစကောင်းအောင်လုပ်ချာတချို့ကကိုကိုတိုင်းစမကောင်းဘူးသူတော်ဘာဘယ်ဟိုလူလည်းညို့တို့ဒီလူလည်းညို့ဟိုလူမကောင်းဘူးဒီလူမကောင်းဘူးသူတော်ဘာမကောင်းတာပဲချက်ကြည့်နေကြကိုကိုတိုင်းကောင်းအောင်အရှင်မကြိုးစားကြဘူးကဲသူတော်ဘာကိုအပြစ်တင်ပြီးတော့လိုက်ပြီးတော့လက်လူတွေလက်ညှိုးမထိုးကြဘူးလားအဲ့ဒီလိုလေသူတော်ဘာကိုအပြစ်တင်လွှဲချလိုက်ထိုးတဲ့လက်ညှိုးအင်ကုဏီမာလာကြီးနဲ့တို့မကောင်းတာအဲ့တော့မအကုန်ဖြတ်ခံမှာတကယ်တော့ဒုပရိသတ်များအမှန်တရားကိုကိုတိုင်းစပြီးတော့ကောင်းအောင်ကြိုးစားရမှာဒါကြောင့်လေကိုကိုတိုင်းစပြီးတော့ကောင်းအောင်ကြိုးစားနိုင်ရင်ကိုရဲ့ပတ်ဝန်းကျင်ရလဲကောင်းတာအလေစကားအထူးပြောစရာမလိုဘူးကိုကိုတိုင်းသူတော်ကောင်းဖြစ်အောင်ပြောနိုင်ပြီဆိုမှတော့သေတဲ့အခါမှာအောက်ဆင်းမလားအထက်တက်မလားသေးလားတော့တပည့်သူစရာမလိုဘူးလေဒါကြောင့်မလို့အဝေးစကားနဲ့အထူးပြောနေစရာမလိုဘူးဒါကြောင့်ကိုကိုကိုပြန်ဆုံးမတဲ့အနည်းဆုံးစကားတစ်ချက်ခုတ်ရင်သုံးချက်ပြက်တစ်ချက်ခုတ်ဘယ်နှချက်ပြက်စကားဘယ်နှမျိုးနံပါတ်1နံပါတ်2နံပါတ်3စကားဘယ်နှမျိုးဒီစကားသုံးမျိုးထဲမှာဘယ်စကားကအကောင်းဆုံးကဲအနည်းဆုံးအကောင်းဆုံးစကားကိုပဲဦးဇင်းတို့လက်တွေ့ပြောပြီးတော့တရားသိမ်းကြရအောင်လိုက်ဆုံးကြမယ်။သပင်တွေဖြူတော့မယ်။သပင်တွေဖြူတော့စိတ်ထားတွေဖြူပြီလား။စိတ်ထားတွေ။သပင်တွေဖြူတော့မယ်။သပင်တွေဖြူတော့စိတ်ထားတွေဖြူပြီလား။စိတ်ထားတွေ။သုံးတော့ပြောကြရအောင်။သူများအရင်ပြောမှလားကိုကိုအရင်ပြောမှာကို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 ငယ်ငယ်တုန်းကနတ်မောင်ခဲ့တဲ့ဒီစပင်လေးတွေကတဖြည်းဖြည်းနဲ့ဖြူအောင်တန်းမလာဘူးလားအတကြမ်းမဟုတ်ဘူးတင်မရလားအလန်ဆိုင်တာနော်ဦးဇနုရဲ့နတ်မောင်လေးစွားတွေကိုလောကကြီးအထုတ်သွားတာခံရတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ခွန်အားလေးတွေပြော့ပြီးတော့ပြော့တိပြော့ပတ်ဖြူတိဖြူပတ်ဖြူအောင်တန်းလာတာတည်တည်ကြာကြာကြည့်ရင်မေ့စင်နေတိုင်းမျက်နေတာလားရှုံးနေတာအဲ့ဒါကိုဦးဇနုရဲ့စိတ်ဓာတ်တွေနှမျိုးခွဲကြလိမ့်မယ်အမေးရဲ့အဖြူရဲ့ဘယ်နှမျိုးဥဒ္ဓုအခုလို့တရားဓမ္မတွေမနာရသေးခင်တရားမသိရသေးခင်အာဟုတုတွေလောက်ပြီးတော့စိတ်ထားတွေမမွဲကြဘူးလားအဲ့ဒီအမေးကြီးတိုင်းကသေသွားရင်နဲ့ပေတဲ့အခါမှာအထက်တက်မလားအောက်ဆင်းမလားဟိုဘက်ကသပင်ဖြူလို့အိုနာကြိုးကန်းဖြစ်လို့ရှုံးတာကတမျိုးစိတ်ထားမဲလို့အပယ်လေးပါးဇောက်ထိုးကြလို့ရှုံးတာကတမျိုးဘယ်နှခါရှုံးမိအေးဘယ်နှခါနာဥဒ္ဓုအခုလို့တရားပွဲကြီးတွေကျင်းပါတရားဓမ္မတွေနာတရားရှင်စင်လေးနဲ့စိတ်ထားလေးတွေကိုစေးကြောလိုက်တယ်စိတ်ထားလေးတွေဖြူမလာဘူးလားဒီလိုတာဖြူအောင်စေးကြောနိုင်မဲ့သူတော်ကောင်းပြင့်မဲ့ဆိုရင်ပေတဲ့အခါမှာအောက်ဆင်မလားထက်တက်ဒီလိုကောင်းမြတ်တဲ့ဘဝကြီးတို့တော့ရအောင်မယ်လေဦးဇနုဘက်ကသပင်လေးတွေဖြူပြီးတော့ဒီဘဝလေးဆွန့်ပြရတယ်ဆိုတာမှန်လေးဆွန့်ပြတယ်မြေဦးဆွန့်ပြတယ်လောက်ပဲရှိပါကိုယ့်ရဲ့စိတ်ဓာတ်တွေကိုတော့ဖြူအောင်သူတော်ကောင်းပြင့်အောင်လုပ်နိုင်မယ်ဆိုရင်ဒီတဲ့ကောင်းမြတ်တဲ့ဘဝကြီးတွေရမှာဖြစ်တဲ့လို့ကြောင့်ရွှေဦးကြီးတွေရတာနဲ့တူတယ်မြေဦးဆွန့်ပြပါအိုးရအရှုံးထဲမှာဘာထွက်သိတာတော့ဝန်နေစရာမလိုဘူးနောက်ဆုံးတစ်ခုပြောကြည့်အောင်လိုက်ဆုံးမယ်ခန္ဓာကိုယ်ယိုင်တော့မယ်ခန္ဓာကိုယ်ယိုင်တယ်တရားပဲယိုင်ပြီလားတရားပဲယိုင်ခန္ဓာကိုယ်ယိုင်တော့မယ်ခန္ဓာကိုယ်ယိုင်တယ်တရားပဲယိုင်ပြီလားတရားပဲယိုင်ဦးဇနုငယ်ငယ်တော့ကဆော့လွှားပြေးကစားခဲ့တဲ့ဒီခန္ဓာကိုယ်လေးကတဖေးဖေးနဲ့အခုပြေးနိုင်သေးရဲ့လားပြေးနိုင်ပါဘူးဟိုမှာယူကျူသွားတော့မှယိုင်တိုင်တိုင်ဖြစ်နေပြီမလဲအောင်တတိထားနေရပြီဦးဇနုလေတချို့ဖိုးဖိုးဖိုးများဆိုဒုက္ခလေးတွေတော့အခုညီယူနေရပြီနော်ဒီလိုခန္ဓာကိုယ်ရိုင်းလာပြီဆိုတာဒိဋ္ဌိနေတိုင်းဥဒ္ဓေလို့မျက်နေတာကရှုံးနေအဲ့ဒါကဥဒ္ဓေလို့ရဲ့စိတ်ဓာတ်နှမျိုးချိကြလိမ့်မယ်ဥဒ္ဓေလို့စိတ်ဓာတ်နှမျိုးပဲရိုင်းမယ်ပေါ့မတရားဘက်နဲ့တရားဘက်ဘာဘက်နဲ့ဘာဘက်တရားဘက်နဲ့တရားဘက်ဥဒ္ဓေလို့ရဲ့စိတ်တွေကမတရားဘက်တွေရိုင်းပြီးတော့အာဟုတုတွေလုံမယ်ဆိုရင်သေတဲ့အခါမှာအထက်တက်မလားအောက်ဆင်းမလားဘဏ္ဍခါရှုံးမိအေးဘဏ္ဍခါနာကဲဥဒ္ဓေလို့ရဲ့စိတ်ဓာတ်လေးတွေတရားဘက်ကုသိုလ်ဘက်သူတော်ကောင်းစိတ်တဲ့ဘက်ကိုရိုင်းနိုင်မယ်ဆိုရင်တဲ့ပေတဲ့အခါမှာအောက်ဆင်းမလားအထက်တက်မလားမြေဦးကိုစွန့်ပြစ်ပါအိုးရအရှုံးထဲမှာပါထွက်သိတာတော့မှပြုံပြုံလေးသိနိုင်တယ်လို့ပါပါဒါဆိုတော့စကားကြီးဘဏ္ဍခွန်နံပါတ်1အဝေးစကားနံပါတ်2နံပါတ်3အဲ့ဒီစကား3မျိုးထဲမှာဘယ်စကားကအကောင်းဆုံးတို့ပရိသတ်များဦးဇင်းတို့အခုအနစ်ချုပ်ပြီးတော့ပြောလာတဲ့ဒီအချက်လက်များဟာတို့ပရိသတ်များမင်္ဂလာရှိအောင်ကောင်းကျိုးရအောင်စကားပြောနည်းအနည်းချုပ်ပါပဲဒီချက်လက်များကိုတို့ပရိသတ်များတည်တည်ချာချာက
gaga nana kwe kwe bia bia na lo na re ma swe mya da ti tha ja bo lo ba re di chat le mya go ma ti ti cha cha ma ti tha de bu so yin ne taya sakan se chain naw win bi da daw ma ti chu a do ji di a tin tout de che ma pyaok cha da da ma tu ba do jaung do mi taya chit kin sai kaun win cha ba kaun daw tin daw zin paridat apang thura kaun lo di arambata tu arambata mingla si jaung saka kaun mya go kaun saw ma tu ပြောကြတော်မူနိုင်ကြလေကုန်ရတည်းတနည်းဟုတရားစတင်ဟောလာတာတနည်းစီပါပြီခေနောက်ဆုံးလက်တွေ့သင်ဆောင်ဆိုင်ပြီးတော့တရားသိမ့်လိုက်ကြရအောင်ခေလိုက်ဆုံးကြမယ်စကားစိုးလျင်စကားစိုးလျင်စကားကောင်းမှာချမ်းသာမည်စကားကောင်းမှာချမ်းသာမည်စကားကောင်းမှာချမ်းသာမည်သုံးကောင်းဆိုကြည်စကားစိုးရင်စည်ရည်စကားကောင်းမှာချမ်းသာမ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 ည်စကားစိုးရင်စည်ရည်စကားက
စကားဆိုကြခြင်းအပြောဆိုကြခြင်းစကားဆိုကြောင့်အပြောဆိုကြောင့်ဖြစ်တဲ့ကိလေသာတွေဟာစင်ရဲ့ကြောင့်ဖြစ်တဲ့အတွက်ကြောင့်တမှုရိယသစ္စာမာသစ္စာစကားကောင်းမှချမ်းသာမယ်ဆိုတဲ့နေရာမှာချမ်းသာတာကនិရောဓသစ္စာမာသစ္စာအဲ့ဒီချမ်းသာကြတာဒီတခြားကြောင့်လားစကားကောင်းလို့လားစကားကောင်းကြခြင်းအပြောကောင်းကြခြင်းစကားကောင်းများကိုကြိုးစားရပြောကြခြင်းဟာချမ်းသာကြောင်းဖြစ်တဲ့အတွက်ကြောင့်မဂ္ဂသစ္စာဘာသစ္စာသစ္စာလေးချက်ပြိုင်နဲ့မကိုက်ပြီဘူးလားဒီလိုသစ္စာလေးချက်ပြိုင်နဲ့ကိုက်တဲ့လေခုလို1မိနစ်လောက်သစ္စာစိုက်လိုက်တဲ့အချိန်လေးမှာဒုပရိသတ်များရဲ့ရင်ထဲမှာအများကြီးလောဘတွေကကြီးသေးလားဒေါသတွေကထွက်သေးလားမောဟတွေကနှိပ်စက်သေးလားမာနတွေရောတက်သေးလားဒီလိုလောဘဒေါသမောဟမာနစတဲ့ကိလေသာတွေနှဲသွားတယ်ပန်းသွားတယ်ယခုလို1မိနစ်တော့သစ္စာစိုက်လိုက်တဲ့အချိန်လေးဟာဒုပရိသတ်များမင်္ဂလာရှိသွားတဲ့အချိန်အားချင်းနိုင်လေးတွေမှာစက္ကန့်ပေါင်းများစွာပေါင်းလိုက်မိနစ်မဖြစ်ဘူးလားမိနစ်ပေါင်းများစွာပေါင်းလိုက်တနာရီမဖြစ်ဘူးလားတနာရီပေါင်းများစွာပေါင်းလိုက်ရက်တွေလားဥတုလိုနှစ်တွေစတယ်မဖြစ်ဘူးလားထို့တူပဲတဲ့ဒုသူတော်ကောင်းများ1မိနစ်လောက်သစ္စာစိုက်1မိနစ်လောက်စကားကောင်းပြော1မိနစ်လောက်မင်္ဂလာရှိ1မိနစ်လောက်ကောင်းကျိုးရရုံလေးလောက်နဲ့တင်းတိမ်မနေကြပါနဲ့ဟုတ်တဏှာကြီးကောင်းကျိုးရတဏှာကြီးမင်္ဂလာရှိတဲ့စကားကောင်းလေးတွေပြောပြကြပါတဏှာကြီးလောက်နဲ့ရည်ရမာလာတဘဝလုံးထိကြိုးစားရမာလာတဘဝလုံးနဲ့တင်းတိမ်ရည်ရမာလာတတန္တရာလုံးထိကြိုးစားရမာလာဒါကြောင့်ဒုသူတော်ကောင်းများဒီယနေ့ယခုချိန်ကမှစပြီးတော့မိမိတို့ရဲ့နှုတ်ခမ်းလေးတွေလည်းမကမိမိတို့ရဲ့ဘဝခဏလပယုံလည်းမကသာဝရလှပတန်ဖိုးကြီးအောင်အနာစင်နိုင်စေဖို့ပညာရှိများတားမြစ်တဲ့စကားစုလေးမျိုးကိုရှောင်းဖျားမကြိုက်တဲ့စကားလေးမျိုးကိုလည်းရှောင်းဖျားကြိုက်တဲ့မင်္ဂလာရှိတဲ့စကားကောင်းလေးမျိုးကိုပြောအထူးအနည်းချုပ်အနေနဲ့အဝေးစကားအလေစကားအနီးစကားဆိုတဲ့ဒီစကားသုံးမျိုးထဲမှာအနီးစကားဖြစ်တဲ့မိမိကိုမိမိသူတော်ကောင်းပြအောင်ပြန်ဆုံးမတဲ့အကောင်းဆုံးစကားကိုများများပြောနိုင်ပြီးဒီတဲ့ဒီတဲ့မင်္ဂလာရှိအောင်ကောင်းကျိုးများအောင်ပြောဆိုနိုင်ရတဲ့ပညာရှိသူတော်ကောင်းပုံပုံမြတ်စကားတတ်များမုတ်ချမသွေဖြစ်နိုင်ကြပါစေကုန်တည်း